ကဲလိုင်းအောက်ကတော့ဟိုတနေ့ကဆော့သွားတယ်လိုင်းအောက်အတိုင်းပဲဗျာနော်ဂျာကစ်ရဲ့ချန်ကင်နဲ့ကန်ရဲ့ဂိုးလိန်ပြန်ပြထွက်လာ ဂိုးလိန်ဟိုနေ့ကလည်း Harry နဲ့ဆော့သွားတာပဲနော် Harry နဲ့အပိုင်ဟဲသွားတယ်ဆိုတဲ့အပိုင်းမှာတော့ဒီနေ့ရောကန်ရဲ့ဂိုးလိန်မှာဘယ်လိုဟီးရိုးမျိုးထွက်လာအောင်လဲနော်စိတ်ဝင်စားဖို့ကောင်းတာဂိုးလိန်ကလည်းလေအခုကန်ဆော့မဲ့ဟီးရိုးတွေထဲမှာ Harry တကောင်တော့ကောင်းကောင်းမြင်ပြီးသွားပြီကျန်တဲ့ fighter ဂိုးလိန်တွေပါတယ်များဆော့အောင်မလားပြီးအမြင်ကျတော့ပါလေသေးလားကန်ရဲ့6ပဲ6တွေပါဆော့လာမယ်ဆိုဘယ်လိုနေမလဲပေါ့နော်တခင်ကြီးနဲ့တခင်ကြီးနဲ့တွားပြီးတွေ့ကြတဲ့အခါမှာ double တခင်ကြီးကဘယ်သူများပို့ပြီးတော့လမ်းသွားမလဲပေါ့6မှာလည်းတခင်ကြီးပဲဟုတ်တယ်ကဲဒါဆိုလို့ရှိရင်တော့အားလုံးစောင့်မျှော်နေတဲ့ Ogan နဲ့ Blackthorn ရဲ့ Best of 3 Game number 1ပွဲစဉ်ရဲ့ draft pick တီလာပါပြီဟုတ်ပါတယ်ဆိုတော့ Blackthorn ကတော့ first pick first ban ရှာပြီးစတင်ပြီးရရှိလာတယ်ဆိုရင်မဲ့လေ first ban မှာဒီ old school jungler ဟာရပူစားကိုတစ်ခါလေးတိုက်ပြီးဘန်ထားလိုက်ပါပြီဆိုတော့ဒီ kick ကလည်းဟိုနေ့ကပွဲမှာသူကလည်းဆော့သွားတာတော်တော်လေးလည်းကောင်းတယ်ဗောနော်အဲ့တို့ကြောင့်တော့မှတန်းပြီးတော့ပဲဘန်ထားတယ်အဲ့အပစ်နောင်မီရဲ့ဖြစ်လာတဲ့နေရှိတဲ့ဒီ haircut Roma ကိုပါတွဲပြီးတော့ဘန်ထားတာပါဟုတ်ပါတယ်တစ်ဖက်ကလည်းပြန်ပြီးကြည့်မယ်ဆိုရင်တော့ Ogan အနေနဲ့ကဒီလက်ရှိ meta မှာတော်တော်လေးမှာအားကောင်းပါတယ်ဆိုရင် Zushin နေပြီးလို့ရှိရင် Basha တွေပါထပ်မပြောရဘန်နာပါသေးရဲ့ဗျအဲ့တော့ Zushin နဲ့Basha နဲ့ဒါကတော့ပုံမှန်လေးပဲပေါ့နော်ဒီ Ogan ဘက်ကတော့သူတို့ဒီဘန်နာတဲ့ပုံစံကြည့်မယ်ဆိုလို့ရှိရင်တော့ဒါကတော့ဒီလက်ရှိတခြားသောအသင်းတွေလည်းတော်တော်များဘန်ကြတဲ့ပုံစံလေးအတိုင်းပဲဆိုတော့ haircut တွေပါပြန်ပြီးမထည့်သွင်းပြီးတော့ဘန်နာတဲ့အပြင်ကမှ Valentina လေးပါတွဲထားဆိုတော့လေGrow တွေပါလွတ်လို့ရှိရင်ယူချင်တဲ့ပုံစံမျိုးလေးတွေတော့ထည့်နာမယ် Blackthorn ဟုတ်တယ်အဓိကလည်း Justice ရဲ့ signature hero တွေထဲမှာ Grow ကပါဝင်နေတယ်အဲ့ဒါမှလည်းဒီ Justice Grow ဆော့သွားတဲ့ပွဲတွေကတော်တော်များများဒီ Blackthorn ကို carry ပေးသွားနိုင်တယ်ဆိုတဲ့အရာတစ်ခုလည်းတွေ့တယ်ပေါ့နော်အဲ့တော့ Platina Banner ပြီးသူတို့ Grow first pick လေးကိုလိုချင်နေတဲ့နောက်မှာတော့ Ogan ဒီချိန်မှာလည်း Guinevere တကောင်ပါထပ်မပြောဘန်နိုင်ဒါလည်းရှေ့က Blackthorn နော်ဒါ Guinevere လည်းဆော့တယ်ဆိုတဲ့အပိုင်းတွေလည်းရှိခဲ့တာဆိုတော့တစ်ဖက်က Ogan အနေနဲ့ကလည်းနည်းနည်းလေးအင်စာလေးတော့လုံလာတဲ့အရာလေးတော့တွေ့ရတယ်ဗျဟုတ်ပါတယ်ကဲဒါဆိုလို့ရှိရင်တော့ first pick ကတော့ကျွန်တော်အနေနဲ့စတင်ပြီးတော့မှာတိုဂျီအသင်းအတွက်ပါလေးတွေယူပေးကြမလဲတစ်ဖက်ကလည်းသူတို့ဒီ Guinevere လည်းဘန်ဝါနဲ့ Valentina ကြီးပါလည်းဘန်ဝါဆိုရင်နောက်မှာတော့လုံနေတဲ့ hero တွေကတော့အများကြီးပဲเนาะဟောဒီ Garo Gacha လိုကောင်တွေ Grow လိုကောင်တွေ Lancelot တွေ Yishin တွေပြီး Kimi လိုကောင်မျိုးတွေရှိမယ်အဲ့တော့ဘာအရင်စပြီးတော့ထုတ်ချင်တဲ့စိတ်ဆန္ဒများ Blackthorn မှာရှိတယ်လဲပေါ့Blackthorn သူတို့ဆော့နေကြ draft အရာဆိုစားထုတ်လို့ရတဲ့ hero နှစ်ကောင်ရှိမယ်အခုချိန်မှာဆို Grow ရှိမယ်ပြီးလို့ရှိရင် Kimi ရှိမယ်အဲ့ပြုံမှာလည်းသူတို့ CC တွေပါလွတ်ထားတာဆိုတော့ meta hero ကိုပဲဦးစားပေးပြီးတော့ CC လေးစားထုတ်ထားရပါတော့ဒီ CC ကတော့ flash pick ပါအဓိကအပြင်သူ ESP လေးနဲ့သွားလို့ရတယ်လို့ goal လေးကိုလည်းသွားလို့ရတာဖြစ်တဲ့အတွက်တစ်ဖက်ကိုလည်း draft ကိုနည်းနည်းလေးတော့ခေါင်းရှုပ်စေပါတယ်ဟုတ်ပါတယ်တော့ CC first pick ကိုစတင်ပြီးတော့ Blackthorn Jula လေးကတော့ကောင်းတယ်ဗျာနော်ဘာပဲဒီလိုမျိုး flash pick လေးတွေရတယ်တစ်ဖက်ကလူတွေအတွက်ကိုနည်းနည်းလေးတွေအာယုံလေးလက်ထွေးပြားစေတာလည်းအမှန်ပဲဆိုတော့ဒါဆိုလို့ရှိရင်တော့ Ogan ရဲ့ first pick ကိုစပြီးတော့ကြည့်ရတော့မှာပေါ့။ Naomi ရဲ့ grow တွေပါလေဆိုတာလည်းတည်ထားပြီးတော့ဘာမှအများကြီးလည်းပြောသိပြီးတော့ပြောပြစရာလည်းမလိုဘူး။အရင်ဟို version ကလေးကလည်းကောင်းတယ်ဒီ version ထိလည်းကောင်းနေတော့မယ်။ဟုတ်တယ်။ဆိုတော့Yishin နေပါလိမ့်မယ်စိတ်ဝင်စားမလားကဲအနေနဲ့လေကဲအနေနဲ့ Yishin တွေပါဆော့မလားဒါမှမဟုတ်ကဲရဲ့ join တော့ပါတော့နော်ဒါပြပြမြင်အောင် Lancelot လည်းရှိတယ်။အော်ပြီးတော့ Fanny လည်းမပန်းထားသေးဘူးနော်။ Fanny ကြံအောင်မယ်ဆိုတော့ Fanny ရှိပွဲမှာတော့ပြောပါကဲ Fanny လေးပါလေကြည့်ကျင်တယ်ဆိုတော့ဟုတ်တယ်ဒါပေမဲ့လည်း Fanny ကအခုချိန်မှာတော့ထုတ်လို့တော့မကောင်းဘူး။တပ်ပက်လောက်မှထုတ်မယ်ဆိုတော့ကောင်းတယ်ဆိုတော့အိုး Lancelot ပဲနော်ဒါလည်းအစင်တော့ပြေးပါတယ် Lancelot ကလည်းကျွန်တော် mechanic ထူးခြားချိန်တာလည်းဘာညာလည်းမရှိတာဆိုတော့ဒီအရင်တော့အတိုင်းလေးပဲ dash တွေ puncher တွေနဲ့အကောင်းဆုံးလုပ်လို့ရမယ်အဲ့တော့မှလည်း mid lane မှာဆိုရင်လည်းကျွန်တော် Justin ရဲ့ Kimi ရှေ့ရပွဲစဉ်မှာလည်း Justin Kimi နဲ့တောက်လျှောက်ကြီးလိုက်ပစ်ပေးသွားတာဟုတ်တယ်နော်အဲ့တော့ match က MVP ဒီပါယူခဲ့တဲ့ Justin ရဲ့ Kimi ဆိုတာလည်းရှိနေသေးတာဆိုတော့လေ Justin အနေနဲ့ကတော့ Kimi အဲ့တော့မှ K အနေနဲ့ကတော့ Lancelot စတင်ပြီးတော့ပဲ Ogan ပြသထားပြီးသားပါဆိုတော့ Blackthorn CC ကားတို့ဒါပါဒါမှမဟုတ်ရှင်လဲ Ground နဲ့တွဲလို့လည်းရတယ် Valentina တွေပါလည်း ban ထားပြီးသားဆိုတော့ကျွန်တော်တိတ်ပြီးတော့စိတ်ပူကြတော့မလို့နောက်ဘက်ကလည်း Kimi ရဲ့ယူထားပြီးသွားပြီဆိုတော့နည်းနည်းလေးတို့နေနဲ့ပါလေးစတင်ပြီးတော့မရွေးချက်ကြမလဲ Yishin နဲ့ Garo Gacha နဲ့တွဲကျင်တယ်ဆိုလို့ရှင်လဲအဆင်ပြေပါသေးတယ်Okay ဒီချိန်မှာတော့ဒါ Grok တွေပါတော့ဒါ Blackthorn နေနဲ့ပြန်ပြီးယူထားတယ်ဆိုတော့ခုနက Yishin ကိုပဲတခါလေးယူထားမလား Grok နဲ့လည်းပြန်ပြီးတွဲဖို့ကလည်း mid lane ကအခုချိန်မှာယူဖို့ကလည်းတော်တော်လေးတင့်တော်တဲ့အခြေအနေဆိုတော့လေဒီ Jungler ယူမယူရင်တော့ mid ယူရမယ့်အခြေအနေဆိုတော့ Okay Fasa ဒါတော့ကျွန်တော် lane gang ပိုင်းတွေရော objective fight တွေမှာရော team fight တွေမှာတော်တော်လေးအားကောင်းတဲ့ဒီ mid ဂျူကိုတွဲဆက်လို့ပြောရမယ်အဲ့ဒါမှလည်းပြန်ပြီးတွဲဖက်ထားတာကလည်း CC နဲ့ဆိုတော့ဒီ cutting call နဲ့လာမဲ့တစ်ဖက်ကတက်တွန်းတဲ့ charge အဲ့ဒါတွေကိုတော့တော်တော်လေးတော့သတိထားရမယ်ဗျဟုတ်တယ်နော်အဲ့တော့ဒီတပ်ပစ်မှာတော့ Uranus တော့ပါလာပြီဗျာနော်အဲ့တော့ Uranus နဲ့အတူပဲသူတို့ကတော့နည်းနည်းလေးလိုက်ပြီးတော့မှ space တွေ create လုပ်ဖို့တော့စဉ်းစားနေရဲ့ D ရဲ့ Uranus ပါအဲ့တော့ဘာပြောဒီ Faster Gross ဆိုတဲ့တွဲလုံးကပုံမှန်လေးပြောတာတကယ်ကြောက်စရာတော့ကောင်းတယ်နော်အဲ့တော့မှ CC ရဲ့ဒီန
ည်းနည်းလေးဒီ space လိုက်ပြီးတော့မှပေးနေအောင်ပဲအပြင်မှာဒီကောင်လဲ spare van ကလည်းကောင်းတယ် vengeance နဲ့စောင့်နေအောင်မှာဒီကောင်တွေစာတင်ကောထည့်ပြီးလို့ရှိရင်နောက်ကနေ faster air strike လာဒါမှမဟုတ် တော်တော်နဲ့ check လာကိုမိုလေးသွားကျင်တယ်ဆိုလို့ရှိရင်လည်းရနေသေးတယ်ဒါတစ်ချက်ကိုတော့ပြင်ပြီးတော့ organ 3တော့ထားမှတော့ရမယ်ဗျဟုတ်တယ်အဓိကကာတင်ကောမှာ Uranus အနေနဲ့သွားပြီးတော့မညှိတွယ်ဖို့တော့လိုအပ်တယ်ပေါ့နော်ဒီ Uranus ကပြီးဘလိုင်းထဲမှာရှိတဲ့ faster ကိုကောင်းကောင်းကြီးသာထိန်းထားနိုင်မယ်ဆိုရင်တော့ organ ဘက်ကလည်းဒီအောင်ပြန်ပြီးဖြီလို့ရမယ့်အခွင့်အရေးတစ်ခုတော့ရရှိလာလိမ့်မယ်လောလောဆယ်တော့ utility jungler ဖြစ်တဲ့ Fredwin တကောင်တော့ organ အနေနဲ့ကတော့ ban list ပေါ်တင်ပေးလိုက်ပြီတစ်ဖက်ကလည်း Bloodthorn ဒီချိန်မှာတော့ချောင်းဂိုးလေးတွေကိုပါပြန်ပြီးတော့ပဲပိတ်ထားလိုက်ပြီဗျအဲ့တော့ဖြစ်လာနေရှိတဲ့ချောင်းဂိုးလေးတွေကိုပါထပ်ပြီးတော့မှတို့ကလည်းဒီပိတ်လိုက်ပြီဗောနော်ဆိုတော့ဘာလဲချောင်းဂိုးလေးလည်းရတယ်ပြီးတော့လည်းဒီရိုမာနာဟိုမီအတွက်လည်းပေးလိုက်ချင်နေရတော့ရနေသေးတာဆိုတော့လေမျိုးစုံပဲဗျာနော်ရှေ့ကပွဲမှာတော့ The Way of Naomi ကိုပြန်ပြီးတော့မြင်တွေ့ထားတာဆိုတော့ဟုတ်တယ်ပြောမယ်ဆိုရင်တော့ Naomi အနေနဲ့ကဒီချောင်းဆော့တဲ့နေရာမှာတော်တော်လေးကိုမကောင်းတယ်ဒီ The Way of the Dragon ကန်တဲ့နေရာမှာသူကတော်တော်လေးအမှုပညာဆိုင်တယ်လို့ပြောရမှာဗျာနော်ကျွန်တော်လည်းဒီ Naomi နဲ့ဒီအနီးကနေခဲ့ဘူးတော့သူ့ရဲ့ဒီဖုန်းဆော့တဲ့ screen မှာလည်းသူ့ရဲ့ဒီ flicker ထားတဲ့နေရာပေါ့နော်ချောင်းကန်မှုအတွက်သီးတဲ့မှာသူကလက်နဲ့တော်လေးဒီထားလို့ရတဲ့နေရာကိုလည်းထားတယ်အဲ့ပြင် recall နေရာလေးကိုတွဲပြီးတော့မှထားတာလေနေရာလေးကြီးလှတယ်အဲ့တော့သူ့ရဲ့ဒီ setting ကဒီချောင်းဆော့ဖို့အတွက် setting customize ပေါ့နော် customize ကိုဖန်တီးပေးရတာ Okay organ ကတော့နောက်ဆုံး last stand လေးမှာတော့ session လေးတော့ပြန်ပြီးတော့ဘန်းလိုက်ပြီဒါလည်းကောင်းတယ်နော် Toji ရဲ့ hero တစ်ကောင်လည်းပျောက်သွားပြီတစ်ဖက်ကလည်း last slot တွေပါပြန်ပြီးယူလာဆို Toji ဒီပွဲမှာတော့ဒီ join တွေဘာတွေလောက်ပဲကျွန်တော်ပဲဆက်စင်ဆော့မယ်ဆိုရင်လေဒါမှမဟုတ်လို့ရှိရင်လည်းသူ utility ထုတ်ပြီးတော့ဆော့မယ်ဆိုရင်တော့ utility အပိုင်းမှာလည်း Guinevere လည်းဘန်းပြီးသွားပြီပြောမယ်ဆို jungle hero ပို့တော်တော်လေးကျင်းသွားပြီနော်ကျင်းပါပဲဒါပေမဲ့ကျွန်တော်ဒါ day 8လို့ရှိရင် Fanny ပဲပြစ်မှာနေချင်းဟဲ့လား Fanny ကိုနည်းနည်းလေးဒီချိန်မှာတိတ်ပြီးတော့ Toji ရဲ့ Fanny ကြံသေးတယ်ရှိသေးတယ်ကျွန်တော်အဲ့ဒါပြောချင်တာဒီကဘက်က3ကောင် Fanny ဘာမှလုပ်လို့ရသေးတာမဟုတ်ဒီချိန်မှာဆော်လို့ရတော့အဲ့တော့နည်းနည်းစိတ်ပါတယ်ဘာနာဆိုလို့ရှိရင်တော့တီးလို့ရတယ်ဟုတ်တော့တယ်နော် Ruby တွေပါဘန်းလိုက်ပြီ Ruby တွေပါဘန်းလာပြီးသားဖြစ်နေတာ Toji က Fanny ထုတ်တော့မယ်နဲ့တူတယ်ဟုတ်လားနော်ဒါပေါ့ Fanny ဆိုမဟုတ် join ပဲဒီနှစ်ကောင်လေးကတော့ကျေးသိနေပြီဘာဘာဒီလိုမျိုးဆက်စိန်ထဲမှာကျွန်တော်ကြံနေပါသေးတယ်ဒါလေးချက်ကိုလည်းပြန်ပြီးတော့မအိုးကန်းနေနဲ့တတိတော့ထားမှတော့ရမယ်ဆိုတော့လိုအပ်လို့ရှင်တော့တို့ကိုယ်တိုင်လည်းနည်းနည်းလေးဒီ pick up ကောင်လေးတွေနဲ့သွားခြင်းလည်းသွားဒါတော့ကြိုပြီးတော့ပိတ်တဲ့သဘောမျိုးပဲဒါပေမဲ့လည်းအဲ့လိုမျိုးမဟုတ်ဘူးတခြားသောပုံစံနဲ့သွားခြင်းလည်းဆိုလို့ရှင်လည်းရတယ်ကားတို့ကားချတော့ပစ်လိုက်ပါမယ်ကားတို့ကချက်ကင်းပြီမစ်ချူတွဲလုံးလေးကတော့မစိုးပါဘူးเนาะဒါတစ်ဖက်က objective fight တွေမှာလည်းကောင်းကောင်းကြီးလုံးလို့ရတယ်လို့အာလီပိုင်းမှာဆိုရင်လည်းတစ်ဖက်ကလာပြီး invade တဲ့အရာတစ်ခုကိုလည်းပြန်ပြီးတော့ခုခံကာကွယ်လို့လည်းရနေသေးတယ်အဲ့တော့Bloodthorn ဒီချိန်မှာနောက်ဆုံး pick လေးတွေတော့ထုတ်ပြရတော့မယ်ဗျာဒီချိန်တွေမှာလည်း CCT လည်းပဲ goal လေးမဲ့သွားမလား ESP လေးမဲ့သွားမလားစပြီးချပြမှာဖြစ်တယ်လို့ပဲဒီ Toji ရဲ့ jungle Fanny ပဲထွက်လာမလား join ပဲထွက်လာမလားပေါ့နော်ဒီ Fanny တော့ထုတ်တင်တယ်လို့တော့ထင်တယ်ဒီပွဲက Fanny ကိုထိမ့်မဲ့ hero ကတစ်ဖက်ကရင်းတော့မပါနေသေးဘူးဆိုတော့ကတော့ကချ MRK ပဲရလဲအဲ့လောက်ဒီ Fanny ကိုရင်းတော့ဒီထိမ့်လို့ဒီလွယ်တဲ့ထဲမှာတော့မပါနေတဲ့အတွက်ကြောင့်တော့သူသာတကယ်လို့စော့ချင်တယ် confidence ရှိတယ်ဆိုလို့ရှိရင်တော့မိုက်တယ်အဲ့တော့အားလုံးကတော့ ESP မှာလာပြီးအေးလွင်အဲ့မှာကြည့်ကျင်တာနဲ့ကွက်တီပဲမနေ့ကတော့ဘန်းခံလိုက်ရပြီပဲလေဒီနေ့တော့ထပ်ပြီးတော့ကြည့်ရတော့မယ်ဆိုတော့ Toji ရဲ့ jungle hero တစ်ကောင်ပဲကြံมาတော့တယ်ကျွန်တော်ကတော့ဒီ early impact များနေတဲ့ hero တွေစော့တာ Fanny ကိုကြိုက်တယ်ကျွန်တော်အဲ့ဒါကိုပြောမလို့ Fanny ကိုကြိုက်ဆိုတော့ဒီတစ်ခေါက် Bloodthorn draft ကတော့တော်တော်လေးသဘောကျတယ်ဗျအတင်းကြီးတွေထုတ်ဆော့နေကြ draft ပုံစံမျိုးသွားရတယ် early game impact ကိုလည်း Fanny နဲ့ချမယ်အဲ့ဒါကိုမှလည်းသူနဲ့လိုက်ပါစီးမျောဖို့အတွက်ကို Faster Grow ရွေးချယ်ထားတဲ့ပြင်မှာလည်း ESP လိမ့်မှာအားလောပါရှိသေးတယ်အဲ့တော့ goal လေးကတော့ကျွန်တော်လှည့်ကြည့်စရာမလိုဘူး CC ဆိုတော့တော့ Vengeance တွေပါနေတယ်ဆိုလည်းတစ်ဖက်ကလာမဲ့ goal လေးကိုအသာလေးတော့ထိန်းထားလို့ရတယ်ဆိုတော့ဒီ early hero power တာနေတဲ့၄ကောင်နဲ့ Bloodthorn ဒီပွဲမှာဘာတွေလုပ်ပြနိုင်မလဲဆိုတော့လည်းစောင့်ကြည့်ရပါဦးမယ်ကဲဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ကန်ရဲ့နောက်ဆုံးသော last pick Harry နဲ့အတူပဲသူတို့ကတော့ဒီ goal လေးကိုတော့ရွေးချယ်လိုက်တာလည်းဖြစ်တယ်ဆိုတော့အလောက်ဒီ Fanny ကိုအရင်ထိန်းလို့ကောင်းတဲ့ကောင်တော့မပါပေမဲ့လေဒီ mechanic တွေ individual တွေနဲ့ better set လေးပြန်ပြီးတော့ဘယ်လောက်ထိများ organ တွေနဲ့စော့နိုင်မလဲပြီးတော့ Kimi တို့ Harry တို့ရဲ့ late game ကိုမှ early to mid မှာ strong မှာဆိုတဲ့ Lancelot လိုကောင်မျိုးတွေရဲ့space လည်းရှိတယ်အဲ့တော့ Garou Kachat Uranus နဲ့ space တွေပဲပြန်ပြီးပေးဖို့အတွက်ကိုလည်း ready ဖြစ်နေခဲ့ဆိုတော့အကြောင်းတော့ဒီပွဲကစိတ်ဝင်စားဖို့တော့ကောင်းသွားတာဟုတ်တယ်စိတ်ဝင်စားဖို့တော်တော်လေးကောင်းတယ်ပြီးတော့ organ ကပါဝင်လာတဲ့ကစားသမား9ယောက်လုံးကဒီ Fanny ဆိုမကြာခဏဆိုသူတို့ကမြင်တွေ့ပြီးသားဒါပေါ့နော် Fanny ရဲ့အကြောင်းတွေဆိုလဲနောချိန်နေပြီဟိုးအရှင် BG ခက်မာတွေကဒီ Fanny တွေဝူးနဲ့ဆွဲလာတဲ့အရာတခုလဲသူတို့ကြုံတွေ့ပြီးသွားပြီအခုလက်ရှိ Fanny တို့လဲသူတို့ဒီမနာခင်မှာလဲကြုံတွေ့ပြီးသွားပြီဆိုတော့ဒီ Fanny ရဲ့ play side တခုတော့သူတို့ကောင်းကောင်းနားလည်ထားမှာပဲဗျာနော်ဟုတ်ပါတယ်ဆိုတော့အားလီမှာဖြစ်လာနိုင်နေရှိတဲ့အရာတွေအကုန်လုံးကျွန်တော်တွက်ဆထားပြီးတော့ပဲ organ တွေဘာလို့ပုံစံမျိုးနဲ့အားလီ to mid မှာထိန်းချောင်းပြီးတော့သူတို့လိုချင်တဲ့ item စုံတဲ့ချိန်တစ်ခုတော့သွားနိုင်မလဲ Blackthorn သူတို့ရဲ့ show man တွေကိုဒီနေ့မှာ organ နဲ့တွေ့တဲ့ပွဲစဉ်မှာနိုင်အောင်လို့ရအောင်ယူနိုင်မလားဆိုတာလေးစောင့်ကြည့်နေပဲကျွန်တော်တို့ရဲ့ caster ရဲ့ Cassian 2ပဲ game number 1သွားပြီးတော့ချိဖို့အတွက်အားလုံးလည်းဖိတ်ခေါ်လိုက်ပါတယ်โอเคအားလုံးပဲမင်္ဂလာပါအားလုံးပဲပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်အားလုံးစိတ်ဝင်စားနေကြတဲ့ Bloodthorn vs Organ တို့ရဲ့ပွဲစဉ်လေးကတော့ရောက်ရှိလာခဲ့ပြီဖြစ်ပါတယ်ဟုတ်ပါတယ်ဆိုတော့ Bloodthorn vs ကျွန်တော်တို့ Organ
အဲ့တော့ဒီပွဲကလည်းပဲအမှန်တမ်းပြောရင်တော်တော်လေးကိုအရေးကြီးတယ် round 4တော့ရောက်နေခဲ့ပြီဗျဒီ round 4မှာဘယ်အသင်းက best of 3 series ပြီးသွားရင်နှုတ်ဆက်ထွက်ခွာသွားရမလဲဆိုတော့အဖြေတွေကကျွန်တော်တို့ရဲ့ game number 1နဲ့စတင်ကြည့်ရှုရတော့မှာဖြစ်ပါတယ် ဟုတ်ပါတယ်တကယ်ကိုစိတ်ဝင်စားဖို့ကောင်းတဲ့ draft တွေကတော့ပြန်လည်ပြီးထွက်လာခဲ့တယ်ပေါ့နော်ဒီပွဲမှာတော့ဒါပြန်လည်ပြီးတော့ဒါ Gay Harry နဲ့အတူမှာ Kit Lancelot ပြန်ထုတ်လာခဲ့တယ်အဲ့ဒီဘက်မှာလည်းပဲဒါ Yo-Yo ရဲ့ Faza လည်းရှိနေကြလို့ Justin ရဲ့ Grow လုံးဝပဲပြန်ကြည့်တော့ Black ရဲ့ draft ကတော်တော်လေးဟိုတော့ရှောင်းပြစ်နေရလို့တော့ခံစားရတယ် Fanny ဘာတွေပါထားပြီးတော့ကျွန်တော် Ogan ဘက်မှာကြောက်ဒီ Fanny ကိုတည်ဖမ်းမှုတော်တော် hero ကထူးခြားခြားတော့မပါလာဘူးဗျအဲ့ဒါလေးတခုတော့ရှိရတယ်တစ်ဖက်ကနေ Black 3ဘက်ကဒီ Fanny ဘယ်လောက်ထိအလုပ်လုပ်နိုင်မှာလဲကျွန်တော် Ogan ဘက်ကလည်းပဲကစ်ကပြန်ပြီးတော့ရွေးချယ်တာ Lancelot ဗျLancelot နဲ့ပြန်ပြီးတော့ထွက်လာခဲ့တာပေါ့နော်ဒါနေရမှာဆိုလို့ရှိရင်အဲ့လိုပဲ Lancelot ဒီအဲ့လို Fanny ကိုလိုက်ပြီးဖျက်လိုက်တာမျိုးလေးတွေကိုတော့တွေးခဲ့ဘူးတဲ့နောက်မှာတော့ Game number 1ရဲ့ Engage Live လေးကတော့စတင်လာခဲ့ပြီဖြစ်ပါတယ် ဟုတ်ပြီဒီပွဲလေးကိုတင်ဆက်ပေးမအောင်ကျွန်တော် Caston နဲ့အတူပဲ ဂျယ်တို့ပဲဖြစ်ပါတယ် ကဲအဲ့တော့ပွဲကတော့စလာခဲ့ပြီဗျကျွန်တော်တို့အားလုံးလည်းပဲဒါစိတ်ဝင်စားနေကြတယ် Ogan နောက်ထပ် round 5ကိုပါသွားမှာလားဒါမှမဟုတ် round 4မှာပဲကြံခဲ့မှာလားဆိုတော့ဒါလူတော်တော်များစိတ်ဝင်စားနေအချက်တစ်ချက်ရဲ့ game number 1ကစလာခဲ့ပြီဆိုတော့ဂျိုင်းငယ်ကိုကြည့်ရမယ်ဆိုရင်တော့နှစ်ဖက်လုံးက out play ပြလို့ကောင်းတယ် Fanny နဲ့ Lancy ဖြစ်နေတဲ့အတွက်ကြောင့်မလို့တော့ပွဲကတော့ကြည့်လို့တော့ကောင်းမှာအမှန်ပဲဗျဟိုကတော့သွားပြီးတော့ဒိုးနေ Justin ကသူရဲ့တော်လေးတော့လောက်ထိရောနေကြလို့နောက်ပြီးရှိနေကြတယ်တော့တရားလောက်ချင်နေကြတခုတော့ပြန်ပြီးတော့ဖြစ်နေလို့မျိုးပဲ Trump ပါတော့ဒီ buff တွေကိုစားသုံးနေရင်းနဲ့ပဲပြီးသွားခဲ့ပြီဒီက assassin player ဖြစ်တဲ့အတွက်ကြောင့်မလို့တော့ဒီကဘောက်ကဒီ buff တွေ Fanny ဆိုပို့ပြီးတော့ buff လိုအပ်တယ်ပေါ့နော်ဟုတ်တယ်အဲ့တော့ Fanny ကဒါ orange buff တွေပါမယ်သွားပြီးတော့တိုင်းမှာအပေါ်လမ်းမှာတော့လို့စေကန်ကတော့နည်းနည်းလေးတော့မေးတော့ခံထားရတယ်မကစ်နေဒီမှာသူရောက်နေလေးကိုင်းနေဆိုမယ် orange buff ကိုလာပြီးတော့သူကလည်းယူဖို့တော့ကြိုးစားထားတယ်ဗျရှေ့မှာတော့ Justin သူကနည်းလေးရော့နေ Justin ကို Justin ကတကယ်လိုက်ပြစ်ပေးနေရဗျာ Justin တွေကသူအတော်လေးကိုဂိုင်းသွားခဲ့တော့ပြန်ပြီးတော့ back မှာတော့ရတော့ပဲပေါ်လာမှရှိနေတဲ့ကန်နောက်မှတူကြီးကတော့ရောက်နေခဲ့ပြီဆို 2v1 ဆိုလို့ရှိရင်တော့ game plan ဆွဲလိုက်မယ်ဆိုတော့တခါရဲတော့ပေးလိုက်ရတယ်ဒီလိုရှိရဆိုမှ kit ချက်ချင်းတော့ပြန်ပြီးတော့ရောက်လာခဲ့ပါပြီအဲ့တော့ kit နေနေတော့သူ့ရဲ့ orange buff တော့သူပြန်ပြီးတော့စားလို့ရပြီ Fanny တူကြီးနေနေတော့ဘက်မှာစပြီးတော့ Naomi ကိုနည်းနည်းလေးမေးဖို့ကြိုးစား revitalize လည်းရှိနေရဆိုတော့ Naomi သူရောက်တော့မလွယ်သေးဘူးဗျဘက်ကရမှာလည်းဟိုမှာကန်ရော kit ကောရှိနေသေးတယ်ဆိုတော့ Black 3ပြန်ပြီးတော့ 4 ထားသေးတယ်ဒီကတုံးစံတိုင်းလေးပဲလိန်တွေကကြော်ပြီးရှင်းနေခဲ့ပြီအေးလူတွေသွားပြီးတွေ့နေတယ်တခုမှတော့ဒီဆိုသူကတော့ဒါရောနေဆိုအိုင်နီအက်လေးလိုက်လှည့်ပြီးတော့အေးလူတွေအနေနဲ့ပြန်ရှော့ဖို့ကြိုးစားလို့နောက်ပြီးသူတော်ပြီးတော့နေပါနေတယ်တခုမှနောက်ကတပြက်ပေးနေသူရော play ကတော့ပေးလိုက်ရတော့တော့ပြန်ပြီးပေးနေ Justin တောက်ချောင်းလိုက်ပြဖို့တော့ကြိုးစားပေမဲ့လည်းပဲ Justin ရဲ့လက်အောက်မှာတော့ပြန်လဲပြီးတော့ fast bullet တခုတော့ခွင့်ပြုပေးလိုက်ရပါပြီ Justin first black ရကန်ဒီမှာသူကိုယ်တိုင် first black ပြန်ပြီးခွင့်ပြုပေးခဲ့ရတယ်ဗျအဲ့တော့ Ogan Saucy first black ခွင့်ပြုပေးခဲ့ရဆိုရင်ပြဿနာတော့တိတ်တော့မရှိသေးဘူး first started time ကတော့အခုချိန်မှာတော့စပြီးတော့ပေါ်လာခဲ့ပြီဗျတစ်ဖက်က2G ရဲ့ Fanny နေနေရတော့မှန်တယ်ပြောတော့ objective target ကိုလာလူဖို့တော့နည်းနည်းလေးခက်တဲ့ hero kick နေနေရ Rudy Pop ကပို့ပြီးတော့ကောင်းတယ်ဗျဟုတ်တယ်လက်ရှိမှာတော့နောက်မှာတော့အကုန်လုံးတော့ရောက်နေခဲ့ပြီအေးတွေလည်းရှိနေခဲ့လို့မျိုးပဲနောက်မင်းရှိမပြတ်ပိတ်ပြီးတော့ just fight ဆက်ကိုသွားပြီးရိုက်နေကြတဲ့ play ကနေဆိုအေးလွေနောက်မှာ kid ရောက်သွေးနေနေတာတူမှာတော့ပြန်ရောက်လို့မတို့ကြီး retribution ပေါက်ထားခဲ့လို့နောက်ကနေပဲထပ်မှန်ပြီးတော့ kid ကိုပါရရှိသွားခဲ့ဆို black door ဒီကိုကောင်းခဲ့တဲ့ဘက်တစ်ခုပါတာတယ်လေးရခဲ့တယ် hero ကလေးရခဲ့တာတော်တော်လေးကိုတန်ခဲ့အဲ့တော့အလဲမှာရှိနေသေးတယ်ဒီတစ်ခေါက်ရိုးရိုးတော့နောက်ကနေ Justin အကောင်းဆုံးသုံးသက်ပေးထားပါသေးတယ် 4-3-2 situation တစ်ခုထပ်ပြီးတော့ရင်ဆိုင်မှုစူးစမ်းနေတယ် Grop ရဲ့ရိုက်ချက်တွေရတယ်တော်တော်လေးတော့ခံစားခက်တယ်ဗျာနားလေမရောက်ရိုက်တော့သွားရှုံးလို့တော့ရောက်နေသေးတယ်မှာအေးလွင် record ပြထောင်းလိုက်ရအဓိကသူကိုယ်တိုင်သွေးအရင်နေသွားပြီးတော့မှပြန်မတော့ရောက်ရမယ်နောက်တော့ရောက်နေခဲ့ပြီကန်ကတော့ဘောလမ်းမှာ CC နဲ့ကတော့သူကသွားပြီးတော့ကြုံပြီးတော့ဒိန်းလို့တော့မရဘူးဒီချိန်မှာတူကြီးကလည်းပဲဒါ Crackdown တွေပါပြန်ရနေတဲ့အချိန်ဒါ enemy ရသွားအချိန်လည်းဖြစ်နေကြတဲ့ကြောင့်သူ့စီကိုလာပြီးတော့ဒါ wrong ခဲ့ပြီဆိုလို့ရှိရင်ကန်လည်း KB Crackdown ကြားထဲမှာပြန်ပြီးတော့ပေးလိုက်ရနိုင်ချင်ရှိတယ်ဟုတ်ပါတယ်ဆိုတော့ online မှာလည်းပဲဒီ final select ထပ်ပြီးတော့ပေးရမယ်ကိုယ် collection on လာသေးတယ်ဗျသူကတော်တော်လေးတော့ကိုင်းသွားရင်တော့မှာပြန်ပြီးတော့ထွက်လာနိုင်ခဲ့တယ်ဘင်းမှာလည်း battery ထပ်ပြီးဖြစ်ဖို့ကြိုးစားနေတယ်ရိုးချက်ချင်းပဲဒါ back found လေးတော့ပြန်တော့ fall သွားခဲ့ပါတယ်နောက်ပြီးတော့ပြီးတက်ချင်မယ်အဲ့ revitalize ကြီးရှိနေတာကြီးကဘာမှလုပ်လို့မရဘူးတက်ချင်နိုင်ရပြတ်လို့မရဘူးပြစ်နေရလေးကတော်တော်လေးစိုးနေခဲ့တယ်ပေါ့နော် Black Door တော့ကတော့လက်ရှိကတော့ဒါပြန်လဲပြီးတော့ဒီ data battery တစ်ခုကလည်းပြီးသွားခဲ့ပြီဆိုတော့နောက် second data ကိုတက်တော့ကြည့်ရတော့မယ်ကိအနေနဲ့ကခုနကဒါ first data မှာတော့အခွင့်တော့တာမနေခဲ့ဆိုဒီစီကိုတော့လောက်ပြီးပြန်တော့ရောက်လာခဲ့ပြီပဲလမ်းပြီးအဆွဲမှာထိုးကြည့်တော့ချက်ပိုင်းမှု final slap တက်ပြီးပြီးဆိုဒီလုံးဝတော့မသေးသေးဘူးနောက်ဆုံးချက်မှာအေးလွေအဆုံးတော့တက်ပေးလိုက်ခဲ့ပြီဒီပြန်တော့ပေးထားရပါတယ် Black Dawn အားလေးကိန်းနဲ့နည်းလေးစီးပြီးတော့စောဖို့ကြိုးစားနေတဲ့နောက်မှာ Justin ကိုတိုင်းပြီးဖမ်းနိုင် flicker လေးက right time လေးပဲ Justin မသေးသေးဘူးနောက်က rocket ပြပြီးပဲ Naomi နေနဲ့ 3v1 ကြားထဲမှာတောင်းကနေ kick တက်ပြီးတော့ရောက်လာခဲ့တဲ့နောက်မှာပဲအဆုံးသတ်ပေးခိုင်းတဲ့ရိုးရိုးတော့ပြန်မရခဲ့တယ်ပဲဒါပေမဲ့ Justin ပြန်ပြီးပေးထားတဲ့ data တစ်ခုမှာ 2v2 ပဲပြမှာတက်ပြီးတော့ကြံနေသေးတယ် 1-for-1 trade Ogan versus Black Dawn ထပ်ပြီးတော့ trade ထားပါသေးတယ်
Justin နေနဲ့ကလည်းဟိုတော့မပြန်ပြီးတော့ပေးလိုက်ရတယ်ပေါ့နော်ချိန်ရောမကောင်းတော့မီ 2v1 ဒီတစ်ခုမှဘလို့မှမဖြစ်တော့ဘဲနဲ့ပဲတကယ်ကြီးဟိုပဲ Black Dawn နေနေဒီပွဲမှာ aggressive ဆက်ဆံကြီး play စာကြီးအားလေးမှာတော့စပြနေခဲ့ပြီးလက်ရှိမှာလည်း second target တွေကပေါ်လာတော့မှာသူတို့ဒီတစ်ခေါက် second target ရော Black Dawn ထပ်မှတ်ပြီးတော့ရရှိနိုင်အောင်ပါလားပေါ်လိုက်အောင်ကဲတော့ဘယ်သူမှတော့လာမနေသေးဘူးကဲနဲ့ဘက်ကနေမရှိနေကြတဲ့ CC သူတို့နှစ်ယောက်ကတော့ဒါလုံးဝပဲ by one လေးဒါတစ်ခုလေးနဲ့ပဲရှိနေကြလို့အေးတွေကအပေါ်ဒီပါရောက်လာဒီက target လေးပေါ်လာပြီဆိုတော့ ဟုတ်တယ်ပဲ second target လည်းပေါ်နေခဲ့ပြီဒီမှာ Ogan တော့2 bay လောက်နေတာဒါပေမဲ့ aim ကိုသူတို့ရလိုက်ရင်တော့ target ယူရတာအစီအမီသွားမယ်ဆိုတော့ဒီဘက်မှာ kid ပြန်ပြီးတော့ပေးရကန်ဒီဘက်ပြတ်သွားခဲ့ပြီဒါပေမဲ့လုံးဝတော့မတည်သေးဘူးပြန်ပေါ်လာတယ် Justin ကရိုက်ချက်တွေကြားထဲမှာ kid ကတော့ပြန်ပြီးပေးလိုက်ရပါတယ်အဲ့တော့ Justin နဲ့အလဲမှာ TT ကျန်နောက်ကနေ Justin ပြစ်တဲ့ damage တွေကြားထဲမှာမခံနိုင်ဘူး chap တွေပြေးပြီးတော့ပဲပြန်တော့ပေါ်သွားခဲ့ပြီရှေ့မှာလည်းပဲတောက်လျှောက်ကိုရိုးရိုးလက်ပေးပြီးတော့ပဲ damage တွေပေးနေရဆိုပေမဲ့ 3v1 မှာတော့ကန် hero kid တကောင်တော့စရခဲ့ပြီဗျာ တော့ရောက်တရားမှာတော့ပြန်ပြီးတော့ပေးလိုက်ရရင်တော့ဒီ target ဘယ်သူမှတော့မကိန်းနိုင်ပဲဗတ်အကြလေးတော့ပြစ်ပေါ်နေခဲ့မှာ hero kid နှစ်ကောင်ပြန်လည်းခွင့်ပြုပေးထားဆို Black Dawn လက်ရှိမှာတော့ဒီဘက်ကနေမှာ target လေးတော့ကန်စာပြီးတော့ကြည့်နေခဲ့ပြီတစ်ဖက်မှာလည်းပဲ kick ကတော့ပြန်တော့ရောက်လာတော့မှာအဓိကသွားပြီးတော့အေးလွင်နဲ့က 2v1 situation တစ်ခုမှာအလုံးရလေးတော်တော်လေးကိုကောင်းနေတဲ့အေးလွင်မှာ ဟုတ်ပါပြီအဲ့တော့ဒီအနေနဲ့နည်းနည်းလေးတော့များသွားပြီဆိုတော့ကာဒီယန်နဲ့ပဲအကောင်းဆုံးပဲနောက်ပြီးပြန်ပြီးစေးပေးရမယ်ဒီလုံးဝမသေးသေးဘူးဆိုတော့နောက်တစ်ချက်ရိုးရိုး air strike မှာတော့ပြန်ပြီးပြတ်သွားသလို Justin ထပ်ပြီးကြားရတယ်ဗျာနောက်မှာ kid ပါထပ်ပြီးတော့အပိုစုအနေနဲ့ပေးခဲ့ရသလို Justin အကောင်းဆုံးတော့ပြစ်ပေးနေတယ်အော်ဘယ် Justin ရိုက်ချက်တယ်တော်တော်လေးတော့ကောင်းနေဗျာ Justin ရဲ့သူ့ချထောင်းချထိုးတာလေးတော်တော်လေးကိုလှနေခဲ့လို့ 3v2 situation တစ်ခုမှာလုံးဝပိတ်ဖို့တော့ကြိုးစားနေမှာအေးလွင်ပြေးပြီးတော့ဝင်လာခဲ့ပါသေးတယ်ဆိုတော့မှ Justin ကတော့ပြန်ပေးတာ Naomi final set နဲ့အတူပါနောက်ကမှရိုးရိုး play နဲ့လှည့်နေမှာ Naomi တွေ့နည်းနည်းလေးပဲကျယ်ရီရောဆိုတော့နောက်မှာတော့ what ချက်နဲ့တူပါအေးလွင်အဆုံးတော့တက်လိုက်ရင်ပဲနောက်တဲ့ Hyuki နှစ်ကောင်အိုကဲထပ်ပြီးထားပြန်ပါတယ် Black Dawn ပွဲကိုစစရာတာနေခဲ့တဲ့နောက်မှာတောက်လျှောက်တော့စိုးမိုးဖို့ကြိုးစားနေရဗျ Ogan အနေနဲ့နင်းငင်ဒါ famous space တွေရှာဖို့ခက်ခဲနေတဲ့ကာလာတစ်ခုလို့လည်းပြောလို့ရတယ်တိုဂျီကအောင်လမ်းမှာ fast start တစ်လုံးထပ်ပြီးရိုက်ခဲ့ဆိုအပေါ်မှာကန်ထပ်ပြီးပေးလိုက်ရတယ်ဗျာ တိုဂျီတွေကအဲ့ဗတေးတော့ရိပ်ပါနေကြမလို့ပဲနဲ့ဒီက Justic ရဲ့အဲ့ချတိုက်တာကြီးတွေကတော်တော်ဆိုးနေဗတေးတိုင်းမှာသူ့ချပါ2man 1 man အမြဲတမ်းပါနေရလေးကတော်တော်တော့တစ်ဖက်သေးကိုခက်တွေ့စေနေခဲ့ပါပြီ ဟုတ်ပါတယ်နော်ဒါကတော့ကျွန်တော်တို့ Best Esports Streamer of the Year Ruby TD ပဲဖြစ်ပါတယ် နောက် final slap ပြန်ပြီး air side ကြားထဲမှာတော့ Justin ဘာမှမသိတော့တန်းပြီးကြာတော့ခဲ့ Naomi တချီကိုပြန်ပြီးမှတော့ရတော့မယ်ဆိုရင်ဒီတစ်ခုမှာပဲ forward တော့ပြန်လုံးလိုက်ရပါပြီ နည်းနည်းလေးတော့ပေးရတာလေးရနည်းနည်းတော့များနေပြီနောင်မီနေနဲ့လည်းပဲအရင်ဒါမာနေရဲ့အနေထားတစ်ခုကိုမရောက်သေးဘူး keep လည်းပဲ Pamchari ပါဆွဲရတော်တော်လေးအဆင်မပြေတဲ့အနေထားတစ်ခုမှာဖြစ်နေခဲ့တယ် oh you impact တချက်မှာ kick ကသူတစ်ဝက်လောက်ထိကိုကိုင်းသွားတာနော် တော်လေးနာရိုးရဲ့ fast air side impact damage တွေကတော့ပေးနေခဲ့ပြီလို့ပြောရမယ် Big Fast Down နဲ့တလုံးလည်းခွင့်ပြုပေးရမှာလား Guardian လဲပြီးတော့ပြီးတာတည်းဆိုမှရိုးပါတော့ပါတက်ဆက်ချက်ပြီးတော့ပေးနေခဲ့ဟိုဘလိုင်းတော့ရောက်နေခဲ့ပြီချက်2 man ချက်တိုင်းမှာပဲနောက်ကနေမှ air side ချက်ပေးနေ damage ကြီးကြားထဲမှာတော့ Naomi နောက်ကမကဲတွေ့ရအောင်လဲပါလို့ kit တောက်ချက်3လုံးစကောင်းလို့3ပေးထားပြီမဲ့လည်းပဲ CC လုံးဝတော့ပြတ်မနေတဲ့ဒီတစ်ခုရှိနေကြလို့ဒီအတဲလိုက်ဖို့တော့ကြိုးစားနေမသွေးတွေကပြန်ပြီးတက်သွားပြီဖြစ်တဲ့ကြောင့်မို့ဖြတ်ဖို့ကတော့အနေငယ်တော့ခက်ခဲသွားပါပြီ နောင်မီရဲ့နောက်က Guardian ကောင်းမယ်ဆိုရင် Hero Kid မရခဲ့တာတော့ Ogan အတွက်အနေငယ်နှမျောဖို့တော့ကောင်းတယ်အဲ့ဒီဘက်ကနေ back ကိုလာပြီးတော့တိုက်ဖို့ကြိုးစားတိုဂျီရဲ့ဒါ back play နားမှာလာပြီးတော့ရှုပ်လို့ပဲရမယ်တစ်ဖက်မှာလည်းပဲ Leicester တရားပေါ်နေခဲ့ပြီဆိုတော့တိုဂျီမှာ review မရှိတော့ဘူးသူကောင်းကောင်းပြီးတော့သတင်းရသွားခဲ့ပြီအဲ့တိကျတဲ့သတင်းတစ်ချက်ကြောင့်ပဲ Ogan နေဒီ Leicester တို့စတော့ try နေခဲ့ပြီဗျာ နောက်က Justin တခုတော့3ရထားမယ်ဗောနော်ပြေးပြီးတော့ပြေးတိုက်နေဆိုလို့ရှိရင်လည်းမလွယ်ဘူးဆိုတော့တစ်ဖက်မှာတတ်တယ် Reset တော့ပြေးကြတော့ Fantasy 2 man မှာသွားပြီးတော့ Justin power ကပြတ်တော့မပြတ်ဆိုတော့ထိုးကြည့်အကောင်းဆုံး live ပြတ်ပြီးတာကဲအောင်မတက်ပြတ်တွေ့တယ်ကဲပဲကြားရပါကဲသလုံးနဲ့ဒီမှာပဲပြတ်သွားခဲ့ရလို့ဟိုတော့မထက်ရှိနေခဲ့တွေ့ရနေပါနေ Naomi ကိုထက်ဆွဲမှလည်း kit တော့မကဲကောင်းပြီးတော့သွားခဲ့ရဆိုတော့နောက်မှာပဲကြီးရှင်းနေအောင်နဲ့အဲ့ဒီပြေးနဲ့ဘေးတိုင်းမှာဒီတာတဲ့ကိုလာယူဖို့အတွက်ကတော့တကယ်ကိုမဖြစ်နိုင်တော့ပါဘူး Justic ရဲ့ wall page ကတော်တော်လေးကိုကောင်းခဲ့တယ်ဗျအဲ့ရနောက်ကနေမှာ final slap flicker မှာ 2 man fan ကြီးလည်းအဆုံးသက်နေရဆိုတော့ဘာမှလုံးလို့မရ Ogan ကိုတော့တောက်လျှောက်ကိုဖိနေရဗျအဲ့တော့ဒီတပြီးတော့ပဲ SK spell လေးရှိသွားလို့တော့ဒါမှမဟုတ်ဒီပါတပြီးတော့ပြတ်တော့မဲ့အနေထားတစ်ခုဗျ ဟုတ်တယ်လေအားနေမှာပါလာတဲ့ဒီမီနီယာတစ်ခွေးနဲ့ပဲတခါလေးပြက်ရှင်းဖို့ကြိုးစားတယ် Guardian လည်းအခုမှရိုးသွားပြီး stand နေမယ်ဟိုတော့မှ Justin ဒါကြီးတော့ပြစ်ပေးနေပါဆိုရိုးဒီကောင်မှပြန်တော့ပေးလိုက်ရပြီတိုဂျီကေဘင်းနဲ့ပြတ်ထွက်ဖို့တော့ကြိုးစားနေနေပဲနောက်ကနေမှ Justin အကောင်းဆုံး position ယူပြီးတော့ထိုင်တော့ပြစ်တယ် final set ကနေမယ်တော့ miss သွားခဲ့ရပြီနောက်မှတောက်လျှောက်ပဲပေးနေတယ်ပဲ3ယောက်2ယောက်ဆိုနေတာတစ်ခုတော့ရှိနေကြလို့အေးလွင်ကနောက်ကနေ Justin ကိုလိုက်ပြီးကြော်ကြည့်ပေးနေရပါ အဲ့တော့ဒီနေနေရတဲ့အချိန်ကသိတော့မကောင်း Justin ကတောက်လျှောက် damage တွေပေးနေရဲ့အဲ့တော့ဒီကိုလည်းတောက်လျှောက်ရိုးလေးလိုက်ပုတ်နေတယ်ဒီသူကတော်တော်လေးကိုနဲသွားခဲ့ပြီဗျအမ kick ကတော့ပေါ်လမှာ famous space လေးတော့သွားပြီးယူတယ်ခုနကတော့ Naomi နဲ့ Yo နဲ့ 1-for-1 trade လိုက်ရတော့မစိုးတန်တယ်လို့ပြောလို့ရတယ်လက်ရှိချိန်တွေတစ်ခုမှာ Ogan ဘက်ကမျောစရာဆိုလို့ကျွန်တော်ကန်ရဲ့ damage ကအဓိကပဲဗျ ဟုတ်တယ်လက်ရှိဒီဘလိုင်းကနေမှပြန်ပြီးတော့ဒါပေးလာမယ်ဆိုတော့4-1 crow dash တွေဆွဲမယ်ဆိုပြီး damage တစ်ခုတော့ပြန်ပြီးတော့ကြည့်ရတော့မယ်ပေါ့နော်ကန်ဟိုတော့
လက်ရှိမှာတော့မှဒီ Hyuga network တွေပေါ်ချချက်တွေကတော်တော်လေးရောများနေပေါ့နော် network ဆိုလို့ 4K လောက်ထိကိုစပြီးပြက်နေရမျိုးတွေဖြစ်လာခဲ့ပြီးနိုင်ငံများတဲ့ပမာဏတစ်ခုတော့စတင်ပေါ်ပေါက်လာခဲ့ပြီဆိုရင်တော့မှာတော့ Toji က online မှာထားတော့သွားပြီး push နဲ့မခဲသွားပြီးတွေ့နေခဲ့ဆိုတော့ KB နဲ့အတူမှ Toji က AC နဲ့ထွက်သွားလို့ရလို့အပေါ် CG ကလည်းလုံးဝကြီးကို Kick ကိုထိန်းထားတာကြီးကတော်တော်လေးဆိုတော့ဒီ KB တွေကြားထဲမှာတကယ်တော့သူရနာပဲဒီဖြစ်နေတဲ့အတွက်ကြောင့်မလို့ပြက်တော့မပြက်ခဲ့ရပါဘူး ဒီကနောက်ပိုင်း regeneration လေးတော့များနေပြီ kick ကို air strike နဲ့လမ်းပြီးတော့ယူဖို့စူးစမ်းခဲ့ပါသေးတယ်ဒါပေမဲ့ဒီတစ်ခေါက်မှာတော့ kick puncture တွေပါပြန်သုံးပြီးတော့ပဲရှောင်ရှားသွားနိုင်ခဲ့တယ်ဆိုတော့ now cup ကတော့ကျွန်တော်ဒီချိန်မှာ 5k ဗျ 5k ဆိုပမာဏ6 minutes ဆိုတဲ့ time တစ်ခုမှာနည်းနည်းတော့များတယ်လို့ပြောလို့ရတယ်အရင်ကြီးတော့မများဘူးဆိုပေမဲ့လည်းအဲ့ကွာဟာနေရဲ့ network တစ်ခုကတော့နည်းနည်းလေး organ တော့အထီးရောနားစင်နိုင်တယ်ဗျတော့ now မီရှင်းမှာတောက်ချောက်တော့ရပေးတာ final slap နဲ့ now ဒီတစ်ခါတည်းဖြတ်ဖို့ကြိုးစားတယ် guardian နဲ့ပဲ now ပြန်တော့ save ထားပါသေးတယ် ဒီချိန်မှာတစ်ဖက်ကဒီမှာ black door အနေနဲ့က Toji online လွတ်ထားပြီး CC ရလည်းအခန်းအခွင့်မတာရင်တာလို့မျိုးအပေါ်လမ်းကိုသွားပြီးတွန်းလာတယ်အလဲမှာ3ယောက်တည်းဒီရိုးရဲ့နောက်ကအေးလွေရဲ့ justice ရဲ့3ယောက်ပေါင်းပြီးတော့မှ pressure ပေးနေတဲ့ down တကယ်ကိုခံရတော့ခက်နေခဲ့ပြီဆိုဒီအနေနဲ့ကျော်သွားပြီး 4v1 situation တခုတော့ပြန်တော့ရောက်လာတော့ final step စပေးအကုန်လုံးပေးနေတဲ့တခုမှာဒီလွတ်နိုင်ပါသေးရဲ့လားပြန်ပြေးဖို့ကြိုးစားနေ iron အဲ့ဒီအကောင်းဆုံးတော့ get through တောက်လျှောက်အေးလွေ budget စိတ်ကြားထဲမှာတော့ပြန်လဲပြီးတော့ဒီကတော့ပေးဆက်လိုက်ရပါပြီ 4v1 တော်တော်ခက်ခက်ခဲပဲဒီကိုတော့ပြန်ပြီးတော့ဖြတ်ပေးခဲ့ရတယ်အဲ့တော့ပေါ်နေရတာတော့ fast law ပါဒီ fast law တော့ organ အနေနဲ့လာပြီးတော့ယူဖို့အတွက်ကတော့တော်လေးတော့မဖြစ်နိုင်တဲ့နေတာတစ်ခုပဲဗျအဲ့တော့ black 3ကပဲ fast low ထပ်ပြီးတော့ယူဖို့တော့ပြင်ဆင်ထားမယ်ကန်ကောင်းတွေကတကွာ organ ကအခုချိန်ဒီ make a fast target ကမပေးရသေးဘူးဗျပွဲရမှာအရေးနေနေဆိုရင်လည်းပဲသူတို့ဒီမပေးလိုက်တဲ့ make a fast target ကမပေးရသေးဘူးဆိုသူတို့ back တွေပါ resource ကိုပြန်ပြီး cover လုပ်လို့ရတယ်အမကန်အကောင်းဆုံးပဲ purify ပြန်ပြီးတော့သုံးလဲဆိုရင်တစ်ဖက်ကရိုးရိုးလဲ damage ကအရန်ကိုများတယ်ဗျအဲ့တော့ kip နေနေတော့ puncture ပြန်ဆွဲပြီးတော့ထွက်ထားသေးဆိုအနောက်ကတောက်လျှောက်ကိုစီလိုက်ပုတ်နေတဲ့ damage အရန်များလို့ kip ပါထပ်မှန်ပြီးတော့ကြာသွားခဲ့ရပြန်ပါပြီ ကပချက်တောင်းနဲ့ဒီမှာနောက်ပြီးသူရောက်နေတဲ့ဒီချက်ချင်းတော့ပြန်ပြီးရောက်လာပဲ just stay home ဘလိုင်းမှာရှိနေပဲတိုဂျီကိုတောက်ချလိုက်ပြဖို့ကြိုးစားနေဒီဆိုရင်နောက်ကပေးရရိုး damage တွေအဲ့ဒီထပ်ပေးနေတဲ့အနေထားတစ်ခုတွေမှာတော့ဘလုံးမအောင်ရှေ့ကိုပြေးတွလာလို့မရတော့ဘဲနဲ့ပဲဒီကိုယ်တိုင်များပြန်လဲပြီးတော့ forward သွားသူမျိုးဒီတော့ပေါ်လာနေတဲ့ first low တော့ black တော့စတင်ပြီးတော့ကေးဘူးတော့ကြိုးစားနေပါသည် လုံးဝကို just take ရဲ့ wall break တာလေးတော်တော်လေးကိုတည်တက်နေရဗျာဒီလားအရန်လှတယ်အဲ့ဒီနောက်ကနေမှ final slap flicker တွေကလည်းပဲတကယ်ကိုရိုက်တိုင်းဖြစ်နေရဲ့အေးလွင်တော်တော်လေးကလောက်ကွက်တွေထွက်နေခဲ့ဆို organ သူဘယ်လိုပုံစံမျိုးနဲ့ပြန်လာမှာလဲဒါ game number 1ပဲရှိပါသေးတယ်ဒါပေမဲ့ game number 1ရှုံးသွားရင်လည်းပဲအနေနဲ့အများ NA zone ထဲကိုရောက်သွားနိုင်တာဖြစ်တဲ့အတွက်ကြောင့်ဒီပွဲကိုသူတို့အကောင်းဆုံးတော့ပြန်ပြီးတော့ပြင်ဆင်နေတဲ့ပုံစံမျိုးတွေ့ရတယ် black 3နေနေရလည်းပဲ game 1စနိုင်တာမှသာလျှင်သူတို့ကလည်း chance ကပိုများသွားမှာဗျာ ဟုတ်တယ်လက်ရှိမှာတကယ်ကိုလည်းလုံးဘေးနေတဲ့ဒါ Fanny ထပ်မှတ်ပြီးတော့ဒီက Justin လည်းကောင်းနေခဲ့လို့ Hyuga မှာလည်းပဲပြန်ပြီးတော့ကြည့်မယ်ဆိုတော့တစ်ခေါက်စီတော့သေတာလွယ်လို့ဒီကရိုးရိုး3ခေါက်လောက်ထိမှောက်ထားခဲ့တယ်ဆိုပေမဲ့လည်းပဲဒါသူ့ရဲ့ဒီ father air side တွေကလက်ရှိမှာတော်တော်လေးအလုံးလုံးနေသေးပါပဲเนาะတကယ် air side မှန်သွားလို့ရှိရင် Kid တို့ရောနောက်က Can တို့ရော Can နိုင်နေမရှိဒီက Can နေကသူ့ရဲ့ဒီ Zaman Force ပေါ်မှာတော့ပဲ CC တို့ဘာလို့တော့ဖြတ်လို့ကမရဘူးဖြစ်နေတာအတော်လေးကိုစိုးတယ် ဟုတ်တယ်ဗျနော်အဲ့တော့ဒီမှာတော့ grab နေနေတောက်လျှောက်ပဲနည်းနည်းလာပြီးတော့ defend လုပ်ပြီးတော့စူးစမ်းနေ initiate ကလည်းပဲလုံးလို့ရတယ်တစ်ဖက်ကပေးတဲ့ output damage ကိုသူကောင်းတော့ခံနိုင်တယ်ဗျနောက်မှ Justin နဲ့ Can နဲ့ပေါင်းပေးတဲ့ damage ကများလာရင်တော့တမျိုးတော့ကြည့်ရမှာဟိုဘက်က Can တော့ aim နဲ့သွားပြီးထိန်းထားဆိုရိုးရိုးပြီးတော့တော်တော်လေးနဲ့အော် Justin ပေးလိုက်ရသေးတယ်ဗျ လုံးဝပဲ Justin ရိုးလိုက်ပြီးတော့ပြစ်ချင်တယ်ဆိုမှသူကိုယ်တိုင်ပြပေးလိုက်ရလို့ဟိုဘလိုင်းမှာရှိနေကြတဲ့ Toji ကတော့တောက်လျှောက်ကြီး line နောက်ရှက်နေတဲ့ပြဿနာကြီးကိုဖြေရှင်းလို့မရအောင်လို့ဖြစ်နေကြတဲ့ Okay အောင်လမ်းမှာတက်လာနေကြတဲ့ defense တော့ဖြေရှင်းရပေဦးမယ်နောက်မှာရှိနေကြတဲ့ K ကတော့ Chen နေသေးတယ်နောက်မှာ Can လည်းပဲပြန်တော့ရောက်လာခဲ့လို့အေးလွေအရှိနေပြီးတော့ Mohammed ကြီးရှိနေကြတယ်အေးလွေ final set တီးရလည်းပဲတောက်လျှောက်ဆွဲခေါ်နေတဲ့တခုကြီးအတော်လေးစိုးနေခဲ့ပြီပေါ့နော်နောက်မှာပြန်ပြီးတော့ wall ပေးတဲ့ final set တက်ပါ Kip ပြန်ပြီးတော့ပါသွားတယ်ချက်ပြီးအတိုးနဲ့ပါပဲတန်းပြီးတော့ Kip ကတောင်းသွားခဲ့ရပြန်ပါပြီ လောကတော့အခုမှလက်ကြီးကျန်နေတဲ့ဒီလောက်သူဖြည့်ရှင်းနေမှာနောက်ကနေ feather air strike တွေနဲ့လမ်းပြီးတော့ပဲဒီလောက်ဖြည့်ရှင်းလို့မရအောင်အကောင်းဆုံးတော့စူးစမ်းပေးနေတဲ့ဒီသူကတော့တော့ကိုင်းနေတာနောက်ကနေ Justin ပြန်ပြီးတော့ထွက်လာခဲ့တဲ့အခြေအနေတစ်ခုမှသူအကောင်းဆုံး defend နိုင်မှာလားအောင်လဲ mega target ကို score city မှာစပြီးတော့ခွင့်ပြုပေးခဲ့ရဆိုရင်လည်းပဲဒီလော်ကြီးကကျန်နေသေးတယ်ဗျဒါပေမဲ့ပွဲကိုလာပြီးတော့အမ်မို့တော့က black 3ဘက်ကလည်းမဖြစ်နိုင်သေးဆိုတော့သူသိရဲ့အဲ့တော့လိုချင်တဲ့ mega တစ်လုံးနဲ့ပဲပြန်ပြီးတော့ fall သွားခဲ့ပါပြီ Justin ရဲ့ wall ပိတ်တာနဲ့နောက်ကအေးလွေရဲ့ budget ဆိုတော့ final set ပေးတဲ့ကြားထဲမှာအနည်းဆုံးတော့တယောက်လောက်ကပြက်ကိုပြက်နေရပေါ့နော်ပြေးလို့မရတော့အောင်ထီကိုမှာသူတို့နှစ်ယောက်နောက်ရှက်မှုရရဲကိုကြီးမားနေခဲ့ပြီလဲလန်းနေမှာထပ်ပြီးတော့ဝေလောက်ဖို့ကြိုးစားနေ father air side ပေးပြီးတော့ Malay ရဲ့ mega tower တော့ရရှိအောင်လို့ဆွဲဆောင်ပြီးတော့လုပ်နေကြတဲ့ black တို့နောက်မှာဒီလိုက်ပြီးတော့ပြင်ရှင်းတော့ Juma Master ပြက်ပါသွားခဲ့တော့တခါလေးပဲ tower ခဲ့ဆို Justin နောက်မှာချက်ပြေးတိုင်းလို့ဆိုတဲ့နေတာတစ်ခုနဲ့ပဲဒီပြန်ပြီးတော့လွတ်မြောက်နိုင်သေးဆိုရင်နောက်မှာတော့ mega နဲ့ထပ်ဝင်လာမယ်နောက်တော့ wave ကတော့ရောက်လာခဲ့တယ်ဒီ mega tower ကိုရအောင်ကာထားနိုင်ပါဘူးနောက်မှာပြန်ပြီးတော့ပါသွားခဲ့ဆို execution မှာထုံးပြီးတော့ပြေးလာပါပြီအဲ့တော့ medium wave ကိုသူတို့အကောင်းဆုံးတော့ဖြည့်ရှင်းနိုင်တယ်တစ်ဖက်က final slash ပါတာနဲ့ပြန်လို့မရအောင်လို့ဘက်က Justin က wall time ပြီးပိတ်ပေးတာဗျကဲတော်တော်လေးကိုမိုက်တဲ့ကောင်ကအဲ့ဒါကိုမှထပ်ပြီးတော့လွတ်ချင်တယ်ဆိုရင် chuck ပါထပ်ပြေးတိုင်းလို့ရသေးတယ်နောက်က race spell ဖြစ်တဲ့ far side air strike တွေကလည်းပဲ right time ထပ်ပြီးတော့ပေးနေတယ်လိုက်ပြီးတော့အဆုံးသတ်ပေးဖို့ကလည်း fan တွေကလည်းရှိနေရဆိုတော့ black တော်တော်လေးကို
လုံးဝမိမိုက်နေလို့ပြောလို့ရတယ် organ နဲ့ဖြည့်ရှင်းရတော့တော်တော်လေးတော့ခက်ခဲနေဒီကတော့နည်းနည်းလေးတော့မာစားတော့ပြုတ်လာခဲ့ပြီဗျသူ့ရဲ့ regeneration တွေလည်းကောင်းနေခဲ့ပြီရှင်းမှာတော့ kip နေတဲ့ orange pack ကိုရအောင်ပြန်ပြီးတော့ယူတိုင်းနဲ့ high ground defense ကိုတော့ organ ဆက်ပြီးတော့စူးစမ်းရအောင် final slap ဝါတက်ပြီးတော့တိုက်ဖို့စူးစမ်းနေစမ်းမရဘူးဗျနောက်ကနေစမ်း force 1ကန်ပြန်ပြီးတော့ဖြည့်ရှင်းနေတဲ့နောက်မှာ CC တကောင်တော့သူတို့ပြန်ပြီးတော့ရလာပါတယ်နောက်က Justin တောက်လျှောက်ကိုပဲ separate ပြန်ဖြန်းပေးဖို့စူးစမ်းနေတဲ့နောက်မှာ Justin ကတော့ပြန် fall ပြီဗျ for ပြီးအဲ့တော့နောက်မှလည်းပဲဒါယူကိုလိုက်ချဖို့ကြိုးစားနေကြဒီကတော့ရှိပြီဒီနေငယ်တို့ချုံသွားပြီသူ့မှာတော့ SK spare ကိုကျန်နေပါသေးတယ်နောက် final ဆက်ထပ်ပြီးတော့ပေးနေဆိုဒီကိုတော့နောက်ကတိုချီ Gabriel ကတော့ပြန်ထောင်းထားခဲ့တယ်ဒီကလုံးဝပြတ်မနေတဲ့ လက်စစ်ချက်လေးဆိုရင်ဒီတစ်ခုမှတိုချီသူကလည်းတော့ပြန်ပေးလိုက်ရတဲ့ချီရှိနေခဲ့တော့ချက်ချင်းကိုပြန်ပြီးတော့ form တော့ရတော့မှာပါ အဲ့တော့တိုဂျီတော်တော်လေးကိုသူကနဲသွားခဲ့တယ်ဒီကိုလိုက်ပြီးတော့ဖြတ်ခဲ့တယ်ဒီလည်းပြတ်ခန့်နီးလေးမှာကန်ရဲ့ bucket တစ်ခုနဲ့အတူအကောင်းဆုံးတော့ဒီကိုတော့စေပေးသွားခဲ့တယ်ဗျလောကလည်းပေါ်နေခဲ့ပြီဒီတစ်ခေါက်လောကတော့ black tone လည်းပဲတေချာပေါက်ပြောလို့မရအောင် second လောက်ဖြစ်နေခဲ့ပြီ organ လည်းပဲနည်းနည်းလေးပြန်ပြီးတော့ဒါက defense တွေမှာအဆင်ပြေသွားခဲ့ဆို hero key တွေဘာကြီးအစပေါ့နော် CC တွေဘာတွေပြန်ရလာခဲ့တာမျိုးလည်းမြင်လာခဲ့ရပြီဆိုတော့သူဒီလောနောက်တော့တဝဲလဲလဲတော့ပြန်တော့လာပြီဒါပေမဲ့ network က 7k တော့ပြတ်တယ်ဗျ 7k တော့မပြတ်ထားခဲ့ hero key ဘိုင်းဆိုင်မှာတော်တော်လေးကိုပြတ်တက်ထားတာမျိုးလည်းတွေ့ထားရတယ်လက်ရှိနေတဲ့တစ်ခုမှာတော့ရိုးအနေနဲ့အပေါ်လမ်းမှာရှိနေခဲ့တဲ့ရိုးဒီသူဒီလုံးဝသူ့ရဲ့ position ကိုအပြောက်ပြပြီးတော့ပဲ air side ကိုတွက်ချပေးနေခဲ့တာပေါ့နော်သူကလုံးဝ blind ကိုနေရာယူလာတာကွက်တီသူယူသွားမနေရတကယ်လို့အဲ့တော့ break side နဲ့ဆိုရင်သူရဲ့ချလာမဲ့ air side damage နဲ့ရှိနေဆိုရင်တော့ပြောရေးဆိုရင်ကြားထဲမှာပဲပြက်ကနေမဖားစား air side ပြန်ပြီးတော့ပေးပြီးသွားပြီးနောက်မှလည်းရှိနေခဲ့တဲ့ just တွေပြန်လိုက်လာနေခဲ့နောက်မှာတော့စမဖို့ကြီးပြန်ကင်းနိုင်မခင်နောက်ကျဆွဲဖို့ကြိုးစားနေမှာ just တွေကဲ damage မှာတော့တော်တော်လေးတွေးတဝက်လောက်ပြီးတော့ညော့သွားခဲ့ပါတယ် just တူတူလောက်တော့ကြောက်တယ်သူမ immortal လည်းချန်နေသေးတယ်ဆိုတော့သူမတော့ရက်တည်နေနိုင်သေးတယ်ဗျလောကလည်းပဲအခုမှစပြီးတော့ try တော့မဲ့ပုံစံမျိုးတွေဒါပေမဲ့ organ ဘက်က lane face ကိုပါပြန်ပြီးထိန်းရတဲ့အလုပ်တစ်ခုကသူတို့ရှုပ်နေရတော့တူကြီးတော့လိုက်ရှာနေပြီး KMU Justin ကိုတွေ့နေမှာတန်းပိုင်းပြီးတော့ဖြတ်မဲ့ပုံစံမျိုးဗျကဲတော့အောင်လည်းမတော်ပြည့်ရှင်းနေတာဒီကတော့တစ်ဖက်မှာ၄ယောက်တစ်ယောက်လောက်ကြီးမှာတော့ဒီကတော့ပြန် down သွားခဲ့ရပါပြီလက်ရှိကတော့ ပေါ်လာရီဆိုဒီ block ကိုတော့ဒီကောက်ပါတော့ဒါပြန်လဲပြီးတော့ game တော့ဖြစ်လာခဲ့ပြီဆို second law နဲ့ဒီမှာတော့ fast ရိုးပြန် down သွားခဲ့လို့ဟိုတော့မနာအောင်မီ light တွေ over ပြီးတော့ပြေးပြီးတော့ကြိုးစားမ၄ယောက်လောက်ရှိနေတယ်တခုမဖြစ်ပါသေးရဲ့လားဟိုတော့ Justin ပြန်လဲပြီးတော့ form ဖို့လောက်နေခဲ့ပြီ Justin လွတ်ပါသေးလားဆိုမချက်ပြေးအတိုက်မှာပဲ Justin ကတော့ down သွားခဲ့လို့နာအောင်မီအရင်ကသွေးနေနေခဲ့ပါ CC တောင်းချရိုး place လိုက်ပေးမှုအောက်မှာတော့နာအောင်မီနဲ့တူမှာ KA ပြန်ပြီးတော့ KA ကတော့ပေးပြီးတော့ကြိုးစားနေမှာသူပြန်ရလိုက်တာလေတစ်ဖက်ကနေမှာ Fanny ကိုပြန်ပြီးတော့ရလိုက်ခဲ့ပါတိုဂျီ shut down ပြန်ပြီးတော့ပေးလိုက်ရတယ်ဗျခုနကဘတ်တဲမှာကန်လာလိမ့်မကဘူးဆိုရင်ပေါ့နော်ဘတ်တဲကတော်တော်လေး organ တာဝါစေနိုင်တယ်အခုချိန်မှာကြောက်သူတို့ကအောင်လန့် mega ပေးရတယ်ဆိုကန်နေတဲ့ဘတ်တဲကိုလာခြင်းနေဗျဒါပေမဲ့နောက်ကမီနီယာဝေးအုပ်ကအရန်ပြားနေသူပြန်ပြီးတော့လှည့်သွားခဲ့ရတယ်အဲ့အတွက်ကြောင့်မို့လို့ damage output ရမှာနည်းနည်းလေးဒါလိုအပ်ချက်ရှိခဲ့တယ်ပေါ့နော်အဲ့ဒါတော့မှသူတိုဂျီကိုပြန်ပြီးရခဲ့တာတော့မစိုးဘူးဗျတိုဂျီရဲ့ shut down ပြန်စားလာနိုင်ခဲ့တယ် second lob ကိုတော့ဒီတစ်ခေါက်မှာဒါ black tone try မှာလားတိုဂျီကတော့မရှိသေးဘူးဒီဘက်က organ ဘက်ကလည်း response time တွေရပြန်ပြီးတော့ထွက်လာတော့မှာဆိုတော့ black tone နဲ့ organ ဒီတစ်ခေါက် second low လူရမယ့် battle တကယ်ကိုအရေးကြီးသွားခဲ့ပြီဗျာတကယ်ကိုအရေးကြီးနေတဲ့အချိန်ကတော့ရောက်လာခဲ့ပြီဒီဘက်မှာလည်း CC ရိုး play ချိန်တိုင်းတော့ပေးပြီးတော့ကြိုးစားနေသေးတယ်ဒီဘက်မှာတော့ kick ကိုတော့ live ပြီးတော့ SY လက်အချမှာပဲ execution သုံးပြီးတော့ပြေးခဲ့ရပြီဆို kick ဘီကိုတော့ပြန်တော့ထောက်လိုက်ရပြီအဲ့တော့ဒီဘက်ကနေမှဒီပေါ်လာနေခဲ့ဒီ second low လေးကတော့တော်တော်လေးကိုကြန့်ကြာနေခဲ့ပြီလို့ပဲပြောရမယ်ချိန်တိုင်းတာရမှာတော့ရှေ့ကနေပဲတော့ဒီသွားပြီးတော့ fairly down နေစားတယ်တိုးပြီပဲလည်းပဲရိုးဒီဘက်ကနေပေးနေတဲ့ CC damage ကကားတယ်မရဘူး။ဟာလေရိုးလှဲတာကြီးတော်တော်လေးကိုနားတယ်အဲ့တော့ကန်အရှိမကျွံသွားခဲ့နေတယ်က purify နဲ့ပြန်ပြီးတော့ကြိုးစားနေ final slap တွေပြီးသွားခဲ့ပြီကန်တောက်ချောက်ကို dash တွေဆွဲဖို့ကြိုးစား Justin immortal ပြန်ထလာတယ်မရတော့ kit လိုက်ပြီးတော့အဆုံးသက်ပေးနေခဲ့ပါစေနောက်ကနေရိုးကတိုဂျီသူရနဲနေခဲ့ပြီ kit ကို air strike နဲ့လိုက်ပြီးတော့ချိန်ချောက်နေသေးတယ် kit နေနဲ့လွတ်ပါဦးမလားဘက်ကနေတိုဂျီတောက်ချောက်ကိုလိုက်နေတဲ့ guardian မှာထပ်ပြီးတော့ခုန်ပေးထားခဲ့တဲ့မှာနာအိုမီအကောင်းဆုံးတော့ save ဖို့ကြိုးစားနေတယ် kit ကိုတော့ထားခဲ့ရပြီဗျာ CC ပြန်ပြီးတော့လိုက်လာမှုအောင်မကီကတော့ပြန်ပေးလိုက်ရရင်တော့ဒီတစ်ခေါက်မှာတော့ 1 for 1 trade ပြန်တော့ရှင်းထားပါသေးတယ်တစ်ဖက်ကတော့ Justin နောက်တော့တိုဂျီကတော့ကျန်နေသေးတယ်အဲ့တော့လက်ရှိဒီ second low ကိုတော့လာပြီးတော့ game မယ်ဆိုလို့ရှိရင်တော့ black door ကဲကိုပြစ်နိုင်သေးရဲ့ဆိုတဲ့နေရာတစ်ခုတော့ရှိနေခဲ့ပါသေးတယ် 4v4 situation တစ်ခုဆိုပေမဲ့လည်းပဲ organ ဘက်က jungle kit မရှိတဲ့နေတာတစ်ခုမှာတော့ black dawn ဒီတစ်ခေါက်လောက်တော့သူတို့စာပြီးတော့ try နေခဲ့ပြီဗျ retreat လွတ်လွတ်လပ်ပေါက်ခွင့်ရမယ့်အခြေအနေတစ်ခုမှာတော့ဒါ Fanny ပေါက်နိုင်မှာလားတစ်ဖက်ကနေ Naomi တို့ရဲ့ဒါ initiate တွေလောက်ပေါက်လို့မရအောင်ကြိုးစားမှဆို Naomi စော CC ပေးလိုက်ရတယ် killing spree ထပ်မှတ်ပြီးတော့ CC ရရှိသွားခဲ့ပြီ 3v4 situation တစ်ခုဆိုတော့လောက်လာယူတော့ organ တိတ်တော့မဖြစ်နိုင်ဘူးဗျဒီက A ရဲ့ final set မှာကဲသွားပြီးတော့ပါတယ်စပပို့ဆွဲပြီးတော့လိုက်ရှင်းဖို့ကြိုးစားနေပါသေးတယ် corridor တွေတောင်းလျှောက်တော့ပေးနေမှာ CC ပြန်ပြီးတော့တိုဂျီလက်စတစ်ချက်ဆိုတော့ပေးလိုက်ရတော့ဒီတစ်ခုမှာနောက်ကနေ Justin လိုက်လာပြီးတော့ပြစ်မှုတွေအောင်တိုဂျီတောင်းအောင်ဒီတစ်ခေါက်လောက်ကိုတော့ကန်တကယ်ကိုရရှိသွားခဲ့ပါပြီ retreat မရှိမဲ့ကန်လောက်အကောင်းဆုံးယူပေးခဲ့ hero game မှာနှစ်ကောင်ဘူးထက်ရထားခဲ့တော့မှရိုးပါတက်မှတ်ပြီးတော့ဒီအဆုံးသတ်ဖို့စူးစမ်းနေမှာ Justin စေးတာကြီးတကယ်ကိုကောင်းလို့ပါတယ်ဒီဝေါ်ကြီးကိုဖောက်ဖို့ဆိုတော့တကယ်ကိုမလွယ်ကူနေဘူးဆိုတော့ဒီရဲ့တာဝန်ထဲမှာဖြတ်ပြေးပြီးရိုးဖြည့်ရှင်းနေနေတာအဲရိုးမရှိဘူးဆိုတော့သူတို့အကောင်းဆုံးထပ်မှတ်ပြီးတော့တက်လာလို့ရနေတဲ့အတွက်ကြောင့်မလို့တော့ဒီအနေနဲ့ကဒီရိုးတောက်ချောက်လိုက်ကြည့်ခဲ့ရင်ပဲလိုချင်တဲ့တိုင်းတော့မရအောင်ဒီကအဲ့ရှိရဲ့ Justin ကြီးကိုကြော်နိုင်ဖို့က
တအားကြီးကိုခက်ခဲနေပါတယ် ချက်ချင်းဆိုသလို organ network တွေကအစပါ black 3တက်ထပ်ပြီးတော့တာသွားခဲ့ပြီဗျာခုနပြက်နေတဲ့ network 7k အပြင်မှာ organ ဘက်ကပြန်တာသွား network 3k ပါတော်တော်လေးတော့များတယ်တစ်ဖက်ကဒီကလည်းပဲရိုးရိုးလိုက်ပြီးဖြည့်ရှင်းခြင်းနေတဲ့ပုံစံတစ်ခုမှာရိုးရိုးသာမရှိဘူးဆိုရင် air strike နဲ့ဒီ high ground defense မှာမရှိတော့ဘူးဆိုမလွယ်ဘူးဗျ black 3 ဒီပဒေရတကယ်လို့3ပုံဆိုင်မှာတော်တော်ကောင်းပါအဓိက KO final set တော့ပါလာတဲ့အချိန်မှာအကင်ရဲ့ဇမန်4ကနေ Crotus ပြန်ပြီးရဲ့ damage မှာအဓိက CC စ down သွားကနေစတဲ့ပြဿနာနောက်တော့ Justin ကတက်ပြီးတော့ low ရဲ့ဒီနားရီရောက်နေခဲ့ပြီနောက်မှာ air strike ပြန်လည်းပြီးတော့ဘေးနေပါဆို KO 3ရောက်နေခဲ့ပြီပါတာ air strike ကြားထဲမှာ KO ပြန်ပေးလိုက်ရရင်လည်းပဲ low အနေနဲ့ပြေးဝင်လာဆို Mega Tower နှလုံးလောက်တိရရှိသွားခဲ့လို့နောက်မှာ Justin လုံးဝတော့တောက်ပြောက်ပြီးတော့ကျန်နေသေးတယ်ဒီလေးပဲရှိနေတော့4 man လောက်တိရကျန်နေသေးပေမဲ့ဒီတော့လေသူတို့ကတော့ Mega Tower နှစ်ခုလောက်တိရရလိုက်ခဲ့ပါပြီ Mega 2 lane ရလိုက်တာလေ organ တွေမစိုးဘူးဗျကန်ယုံဆုံးပေးလိုက်ရတယ်ဆိုတော့သူဒီအချိန်မှာနောက်ထပ်ပြီးတော့ throne တက်ရိုက်ဖို့တော့ကမဖြစ်နိုင်တော့ဘူး damage output ရမှာလေအရင်လုံလောက်မှုမရှိတော့ဘူးဆိုတော့နည်းနည်းလေးတော့ခက်တယ် cutting core တွေနဲ့တူရိုးရိုးတွေတောက်လျှောက်လိုက်ပြီးတော့လှည့်ပြရနောက်မီနဲ့ဒီနှစ်ကောင်ဘူးကြီးဖြစ်နေလို့ဒါလေနည်းနည်းလေးကန်ကောင်းနေရဗျာမဟုတ်ရင်တော့ချားလူတော့ပါလာခဲ့ပြီဆို damage ဖြစ်သွားနိုင်သေးတယ် CC ကတော့တောက်လျှောက်ကို line out ရှော့ဖို့တော့ချိုးသားနေခဲ့တာအဲ့330ဆိုတဲ့ CC ရဲ့ KD ကြီးကလည်းတော်တော်လေးကိုကောင်းနေပါတယ်ဟုတ်တယ် UK ရမှာလည်းပဲကွာမှုတွေရှိခဲ့ရဆိုပေမဲ့ဒါလေကင်းကိုရောက်လာပြီဆိုတော့ OCAM အနေနဲ့ဘာမဆိုပြန်ပြီးဖြစ်သွားနိုင်တယ်ဗျ Mega lane ရပါပြန်ကြည့်ရမယ်ဆိုရင်တော့ Mega 1 lane နဲ့2 lane ဆိုတော့ OCAM Mega တစ်လုံးပဲခွင့်ပြုပေးထားတာဆိုသူတို့ကတော့နည်းနည်းလေးပို့ပြီးတော့ lane face ရမှာပြန်ပြီးတော့တာသွားပြီလို့ပြောလို့ရတယ်ဗျအခက်မသိလို့လေဂိမ်းဘက်တွေရောက်လာတဲ့အမြာတော့ဖြစ်လဲပြီးတော့ပေးလိုက်ရနိုင်ခြေတွေကရှိနေခဲ့တယ်ပေါ့နော်အဓိကအေးတွေတွေက final set တွေပါဗဒေတွေမှာ save ပြီးလို့ရပြီ grow ချက်တိုက်ပြီးလို့ရတာမျိုးလေးရှိတယ်ဆိုပေမဲ့အဓိကဒီ can တို့နောက်ကနေမှ Justin တို့သာပါမသွားခဲ့ဘူးဆိုလို့ရှိရင်သူတို့ရဲ့ဗဒေကလည်းသူတို့ကိုယ်လည်းအမှောက်ကြီးပြန်ပြီးတော့ဖြစ်သွားနိုင်တဲ့အတွက်ကြောင့် black 2အနေနဲ့ကဒီချိန်မှာဗဒေကိုတိကျဆက်လက်ပြီးပြန်လုံးဖို့တော့လိုအပ်လာနေခဲ့ပြီသူတို့ကိုယ်တိုင်လည်းပဲတကယ်လို့မှရင်ကုန်သွားတဲ့အနေအထားတစ်ခုပြန်ရောက်နေခဲ့ပါပြီအဓိက organ ဘက်ကဗဒေမှာဖမ်းရတဲ့ stand ဆိုလို့ Naomi တယောက်လောက်ပဲရှိရပဲကျန်တာအဲ့လောက်ကြီး stand တွေပါမလာဘူးပေါ့နော် Kimi ရဲ့ဒီ mini stand လေးလောက်ပဲရှိရအဲ့တော့အများကြီးတော့ stand တွေမပါဘူးဆိုတော့ဗဒေမှာဖမ်းရတာနည်းနည်းလေးတော့ခက်တယ်ဗျဟုတ်တယ်အဲ့တော့ဒါတော့ best e-sport streamer of the year ဖြစ်တဲ့ဒါတော့ Justin ပေါ့နော်ဆိုတော့ voting ကုန်းနံပါတ်အရပါတော့ AI0114 ပါဟုတ်ပါတယ်ဆိုတော့ကဲနောက်ကနေတကယ်ကြီးလိုက်လာမှာလားအရင်ကလိုက်လို့တော့မရဘူးဗျကျွန်တော်တို့ပွဲရဲ့ဘက်တရီယာလည်းပဲတောက်လျှောက်ဆိုဆိုကျွန်တော်တို့တပြည့်ဆိုင်မှုစူးစမ်းနေတဲ့တိုဂျီလေးကိုသာတကယ်လို့သာအိုကန်သာရလိုက်ခဲ့မယ်ဆိုတော်တော်လေးကိုကောင်းသွားတယ်ဂါဒီယန်ရိုးပလစ်ကာနဲ့ပြန်ပြီးရှောင်းထားတဲ့ Naomi revitalize တော့ရှိနေပါသေးတယ်လုံးဝမသေးသေးဘူး stay alive Naomi လုံးဝပဲတာဝါကြီးတို့ပြေးဝင်လာခဲ့တဲ့ Naomi တွေကသွေးနည်းနည်းလေးမချေရတယ်လွတ်မြောက်သွားခဲ့လို့ဒီကိုလိုက်ရှာဖို့ကြိုးစားတဲ့ final slot ပြန်ပြီးတော့ပေးတာအေးလို့ဒါပေမဲ့ဒီနေတဲ့အဲ့ damage ကိုဘာမှမဖြစ်မနေပြန်လာပြီးသွေးတက်နေတယ်နောက်ကနေ Ion နဲ့ at the P နေဒီသွေးကြီးပြန်လာပြီး full တော့ဖြစ်သွားခဲ့ပြီနောက်မှလည်းဘယ်နှကောင်လောက်ထိ wide ထိမှုတော့ကြိုးစားမယ်လွယ်တော့မလွယ်သူဒီတစ်ခေါက်မှာပေါ်လာတဲ့တက်လော့ပါအဲ့တော့ဒီတက်လော့ကြီးကို OG ဘက်ကသာရသွားမယ်ဆိုရင်တော့အရန်ကို NA များတဲ့ချိန်တွေ Evo လော့လည်းဖြစ်နေပါပြီ Evo လော့ Black Dawn ဒီလော့သူတို့လွယ်လွယ်နဲ့ခွင့်ပြုပေးမှာတော့မဟုတ်ဘူးလာပြီးတော့ကြည့်ရင်သေးရပါဒါပေမဲ့ Fanny ဒီလော့လာဖို့တော့ကပြီးပါမလားဘက်ကနေပြီးတော့ Justin ပြစ်နေတဲ့ damage rubber ပြည့်သွား Justin မခံနိုင်ဘူးဗျဘက်ကနေ6ပြည့်တဲ့2 man မှာ Justin တောင်းသွားခဲ့ရပါ Justin နေကတော့တောင်းသွားခဲ့ဆိုမှဘက်ကနေ damage ပြန်ပြီးတော့ကန်ရှိနေသေးတယ် Justin immortal ကြာလာဆိုမှရိုးသူတို့ပြန်ပြီးလာဗျ Justin ကိုပါထပ်ပြီးတော့ကန်နေတဲ့အဆုံးသတ်ဖို့ကြိုးစားနေပါသေးတယ်ဒါပေမဲ့ Justin လုံးဝမသေးသေးပဲတိုဂျီပြန်ရောက်လာခဲ့တဲ့အနေအထားတစ်ခုကကန် immortal ကြာသွားပြန်ထားလာမရဘူးဗျနောက်ကနေတော့တောက်လျှောက်စီစီလိုက်ပြီးတော့အဆုံးသတ်ဖို့ကြိုးစားနေကြတယ်1 for 2 trade ကစ်ပါတောက်လျှောက်ပြန်ဖုန်းနေ immortal ရှိနေသေးဆိုအရင်ကပြဿနာမရှိဘူးဒါပေမဲ့စီစီတောက်လျှောက်ကစ်ကိုလိုချင်နေတာကတိန်ကောလေးပါတပိချိတ်ပေးထားသေးရဲ့ဗျာဟိုနောက်မှလည်းပဲ Crystal Throw ကတော်တော်ရေးကြီးနေတဲ့တခုက Black Dawn ပြန်လည်းပြီးတော့ကြုံတွေ့နေရဆို Fanny သွားပြီးတော့ဖြည့်ရှင်းနေရတယ်အဓိကလုံးဝပဲတိုဂျီရဲ့ဒီဂျားလေးတွေမှာ KB ဆော်ရဲရလိုက်တာလေးကတော်တော်လေးကိုကောင်းသွားခဲ့အဲ့ဒီမှာသူကံလည်းပြန်ရလိုက်တယ်ကျန်တဲ့ပဒေတွေထပ်ပြီးတော့တာသွားခဲ့ဆိုတော့ဒီတော့တော့တစ်ခါတည်းတော့တန်းပြီးတော့ KB တော့မရသေးဘူးနောက်မှလည်း3လောက်ထိ stay flight တော့ chain နေသူတို့မှလည်း4ရောက်တော့ 4v3 ဆိုတဲ့ပုံစံလေးတစ်ခုကတော့ရှိနေသေးလို့မျိုး response ရမှာတော့ Justin 10 second လောက်ပဲလိုပါတော့တယ်ဒီက damage လေးလည်းထွက်နေခဲ့ပဲတော်လေးလည်းပြန်ပြီးတော့မာနေခဲ့ဆိုတိုဂျီနောက်ပြီးသွားပြီးတော့သွေးလေးတော့နည်းနည်းလေး short တာဒီကနောက်ပြီးသွင်းနေနေဗဒေတွေကိုဝင်လာလို့ရှိရင်နောက်ပြီးရင်ဖြတ်လိုက်လို့ရတဲ့ပုံစံမျိုးဗျအဲ့တော့ keep နေနေအောင်အေး final တော့ပြီးသွားဒီ crown လေးကတော့ခဲထားတယ်ဒီသွေးတော်လေးကိုနည်းနည်းချမတူးမှန်တက်ပြီးတော့တိုက်တာပါဒီ immortal တွေပါဒီပြန်ပြီးတော့ swap လုပ်ပေးတာဆိုတိုဂျီတောက်လျှောက်ကေပဲဆွဲသွေးရသိမရှိရချင်းတခုကသူကိုယ်တိုင်ပြန်ပြီးတော့ပေါ်နေခဲ့ရပြီဗျာနောက်မှပြန်လည်းပြီးတော့ဒီလောက်အထိပြီးတော့ဂျိုးစားနေတဲ့နောက်မှာတော့ 4-5v5 situation တခုတော့ပြန်တော့ရောက်ရှိလာခဲ့ပြီအေးလွေနောက်ကပြန်ပေးပြီးတော့ဂျိုးစားနေတဲ့ဒီရှိကနေလော spray ကိုတောက်လျှောက်ကြီးစားတိုးနေခဲ့တဲ့ဒီနေနေကတော့တကယ်ကိုမတည်သေးပဲအေးလွေကိုလည်းပြန်ပေးလိုက်ရတယ်ဒီမှာ SY ထပ်ပေးလိုက်မဂါရီရထပ်ပြီးတော့နောက်မှလည်းခုံလာဆိုဒီ immortal down သွားခဲ့ပြီ CC ရိုး place တောက်လျှောက်တော့လှည့်နေပါသေးတယ်အေးလွေကိုရခဲ့ရဆိုမဲ့ဒီလည်းမတည်ခဲ့ဆိုခစ်ကလည်းပဲလုံးဝအရှင်လက်ကြီးရှိနေတဲ့အနေဒါတစ်ခုမှာတော့ Black Dawn Organ ဗဒက်ထက်ဆိုင်မှုအတွက်လွဲပါဦးမလားသွေးကြောင်အရောက်နေတကယ်ပြီ K over recording ကိုတောက်နေတယ်ကစ်ပြန်ရောက်သွားခဲ့ဆိုဒီကလည်းပဲအေးကိုပြန်
ရောက်သွားခဲ့ပြီဗျာအဲ့တော့ Justin တယောက်တည်းပဲကြံခဲ့တိုဂျီယိုကီလိုက်ဖို့ကြိုးစားနေ Immortal Justin ပြန်ပြီးဆွတ်ထားပါသေးတယ် Justin ဆွတ်ထားရဲဆိုပေမဲ့ तू သေသွားမှလားဆိုပေမဲ့တောက်လျှောက်ပြန်လွတ်ဖို့ချ Justin နောက်ဆုံးတော့အဆုံးသက်ခံရတယ်ဗျာ နောက်မှာပြန်လဲပြီးတော့ပေးလိုက်ရတဲ့ Justin ကတောက်လျှောက်ကိုလိုက်ပြီးတော့ဖြတ်နေတာပါနောက်မှာလည်းတိုဂျီကိုတော့သုံးတော့တစ်ချက်နဲ့အတူမှာပြန်လဲပြီးတော့စားသုံးသွားနိုင်ခဲ့လို့ဟိုတော့မစီစီထပ်မှန်ပြီးတော့လောက်လျှောက်လိုက်ပေးပြီးတော့ကြိုးစားနေတော့ရိုးလေးရောက်လာခဲ့တယ်မှာ Immortal တောင်းဖို့တော့များနေကဲတောက်လျှောက်တော့ပန်ချာဆွဲခဲ့ပါသေးတယ်ဆိုတော့မှာ impact တစ်ချက်နဲ့အတူမှာမစီစီအဆုံးတော့တပေးလိုက်မှာကိကတော့ပြန်တောင်းရမယ် 3v2 situation မှာဂျန်နီယာတို့စီစီနဲ့တစ်ဖက်ကနေဖွာစာဟိုမှာလည်း3ယောက်လောက်ထိရတော့ကြံနေခဲ့ပါသေးရဲ့ တိုဂျီလည်းပေးလိုက်ရတယ် Justin လည်းပြန်ပြီးတော့ပေးလိုက်ပဲတော့ကန်နေနေတော့ဒီဘက်ကဘတ်ပါထပ်ပြီးတော့ရသွားရင်တော့ကျွန်တော်တို့တကယ်ဗျမြင်းကိုဂျိုတက်ပေးလိုက်ဆိုဖြစ်သွားလိမ့်မယ်ကန် damage ကတော့ဒီမှာတော်တော်လေးကန် damage ကြားနေစစ်စစ်တကယ်သွားအိမ်ကိုကြိုးစားနေနောက်ကနေယိုရဲ့ air strike damage ကလည်းပါတယ်ဆိုတော့ဒါပေမဲ့ကန်မပြတ်သေးဘူးဗျအခုချိန်တော့ရှိနေပါသေးတယ်နောက်မှာ Naomi တောက်လျှောက် back ကန်ကိုတကယ်ကိုစေပေးနေကိုဒီဘထပ်ပြီးတော့ပါလာခဲ့ပြန်ပြီဆိုတော့လွယ်တော့မလွယ်တော့ဘူးဗျ အောင်လဲ Green way ဆိုတော့နောက်မှာ Christian တို့နောက်မှာအနေနဲ့တော့ရဲများနေတယ်နောက်ချက်ချင်းပဲ Guardian ခုံပြီးတော့သွားပြီးဖြည့်ရှင်းနေလိုမျိုးပဲတစ်ဖက်မှာတော့ကြံရှိနေခဲ့တယ်ကန်နဲ့ဒီမှာဒီဆက်ပြီးတော့လှုပ်ဖို့တော့ကြိုးစားနေပါသေးရဲ့ဒါတော့မှ Justin တစ်ဖက်က Naomi သွားတော့မှတော်တော်လေးကိုဒီသရိုးကိုဖြည့်ရှင်းရတော့ခက်နေပြီတော်သေးရဲ့နောက်မှာပြန်ပြီးတော့ Justin ကချက်ချင်းတော့ပြန်ပြီးတော့ထွက်လာခဲ့ပြီလက်ရှိမှာတော့ပေါ်နေတဲ့ဒီလော်လေးကိုတက်လော့လေးကိုရဖို့အတွက်ကိုနှစ်သိန်းလုံးအတွက်ကတကယ်ကိုပဲရေကိုရေခိုင်းဖြစ်နေခဲ့ပါပြီ လုံးဝပြိုင်ဆိုင်မှုတွေပြင်းထန်နေခဲ့တဲ့ရှုံထွက်ပွဲစဉ်တွေရောက်ရှိနေခဲ့တာဖြစ်တဲ့အတွက်ကြောင့်မလို့ပွဲကစား25မိနစ်တိုင်မီတစ်ခုတည်းတောင်မှပွဲအဆုံးဖြတ်တွေကလုံးဝမပေါ်ပေါက်သေးဘူးဗျအဲ့တော့ Ogan အနေနဲ့ကလည်းဒီပွဲကိုတကယ်အားသွန်ခွန်ဆိုင်နဲ့ပြန်ပြီးစော့နေကို Black Dawn ကလည်းလုံးဝရှုံးလို့မရတဲ့ပွဲတစ်ခုဖြစ်နေရဆိုတော့နှစ်သင်းလုံးရဲ့ပြိုင်ဆိုင်မှုတွေဒီချိန်မှာတော်တော်ကြီးကိုပြင်းထန်နေရဖြစ်ပါတယ် ဟဲ့ပြင်းနေနေခဲ့ပြီတိုဂျီကတော့အောက်မှာသွားပြီးလင်းချိုးနေနေတဲ့ပုံစံလေးဒီဘက်မှာတော့ချင်းပဲ kick ကတော့ဒီ brave တွေကိုဖြည့်ရှင်းထားပြီးပြီဒီကလည်းပဲသွားပြီးတော့ဒီဘက်မှာ spare down ထားလို့မျိုးဒီလုံးကိုထိလိုက်ပုတ်လိုက်နေပဲဒီက kick ကလုံးဝ crit တွေကိုပေးတော့မသွားတော့သွားပြီးဖြစ်ဖို့ရှင်းမိထားရပါတော့ဒီ wave ပြီးသွားတော့မှသူပြန်တက်လာတော့မှဆိုမှတိုဂျီနဲ့ kick နဲ့ land ပြီးအထွေးမှာပဲ kick ပဲ last မှာ kick ချက်ချင်းပဲ execution သုံးပြီးတော့ပြန်ထွက်လာခဲ့ပါတယ် အားတော့မှတိုဂျီမှာဘက်မရှိတော့ဖြစ်နေတယ်နည်းနည်းလေးခံတာဝိုင်းလို့ပြောလို့ရကန် damage တိုက်ပြီးတော့ကြိုးစားယိုကလည်း air strike ကို right time တိုင်းပြီးပေးထားရဗျကန်နေနဲ့ပြန်ပြီးတော့ fall သွားနိုင်ခဲ့ရလေးကနည်းနည်းလေးတော့ကန်ကောင်းသွားခဲ့တယ်အောက်မှာလည်းပဲတိုဂျီနဲ့ kip နဲ့ 1v1 တွေပြန်ဆွဲနေရဆိုတော့ဒီမှာ 4v4 ဘတ်တယ်လေးပဲဗျ 4v4 ဘတ်တယ်လေးကြားထဲမှာတော့ spare တွေတော်လေးကိုကုန်တယ် guardian တွေရော air strike တွေရောနောက်ကနေ zima force တွေရောတော်လေးကိုပြီးထားတဲ့နောက်မှာဒီ buff ရရှိသွားခဲ့ပြီဆိုတော့တိုဂျီနောက်ကနေပြန်လာမှလား kick ကတော့တောက်လျှောက်ပဲ outland တွေပါထပ်ပြီးတော့ဖြည့်ရှင်းထားကြလို့ Naomi တော်လေးကိုသူရောနဲနေခဲ့ပါပြီဒီဘက်မှာလည်းပဲပြန်ဝင်ဖို့ကြိုးစားတဲ့ Justin ကိုကြောက်မလို့တကယ်ဆိုကန်ချက်ချင်းပဲချတယ်ပေါင်းပြီးပြေးသွားခဲ့မယ် SY damage ကတကယ်ကိုပါသွားခဲ့တယ်မကန်တော့ပြန်ပေးလိုက်ရပါတယ် ရိုး air strike damage တွေကြားမှာကန်ပြတ်သွားခဲ့ရတဲ့နောက်မှာတော့တိုဂျီကပါတက်ပြီးတော့ပဲ kick ကိုယူဖို့ကြိုးစားနေတယ်ဗျ Justin ရှိနေသေးတော့ damage အောက်ဖို့ရမှာတော့လုံလောက်ဖို့လို့ရှိတယ်အော်အင်းလွင် final slap flick က3 man Justin ဒီကြားလေးမှာပြန်ပေးရတော့မယ်ဗျမရတော့ Justin ကိုထားခဲ့ရရင်တော့ kick ကတော့ပြန်ပြီး forward 3 man stay လိုက်တော့ရှိနေသေးတယ်နေတာတစ်ခုမှာတော့ Ogan ဘယ်လောက်ထိပြန်ပြီးလုံမှဒီအကောင်းဆုံးတော့ချိန်ဆွဲပေးထားပါသေးတယ် Black Dawn ဘက်ကလည်း 5 man လုံးရှိနေခဲ့တဲ့နောက်မှာ Ogan ဒီပတ်တဲ့ကိုထပ်ပြီးတော့ဆိုင်လို့မရတော့ဒီအချိန်လိုက်ဆွဲနေရောလွဲလို့ကျန်တော့ဘာမှလုပ်လို့မရတော့ဘူးဗျဒီသူအဲ့ဒီတောက်လျှောက်ကိုလှည့်ပြီး regeneration ရောက်တကယ်ကိုပြတ်တက်နေခဲ့တယ်ဖက်မှာလည်း Kid နဲ့ Naomi ကို CC က2ယောက်လုံးသွားပြီးပြေးထိန်းထားတာကြီးတော်တော်လေးကိုကောင်းတယ်ဒီကိုလည်းပဲနောက်မှာ2ယောက်လုံးပြန်ပြီးတော့ဆွဲပေါ်ပေးထားတဲ့အတူမှာတော့နောက်ကနေပြန်လည်းပြီးတော့ Justin ဘေးမှာတော့ chat တင်နောက်မှာရောက်လာခဲ့ပြီ CC ရောက်လာတော့ဒီ CC ရဲ့ damage ကိုတော့အရင်မခဲနိုင်ဘူးတေချာပေါ့သူဒီဝိုင်းချလိုက်တော့ပြတ်ဖို့တော့မြန်နောက်မှာရိုးခြုံလေးထဲမှာလည်းစောင့်နေရဲ့ impact damage တွေပေးဖို့တော့အကောင်းဆုံးလုပ်နေမှာ air strike ချက်ပြီးတော့ပေးလိုက်မှာဒီခါရဲတော့တောင်းသွားခဲ့ရတယ်ပဲ2ယောက်ပဲကျင်တော့ response ရမှာလည်းပဲလိုအပ်နေတယ်အစောဆုံးမှာခဲတော့15စက္ကန့်လောက်ကြီးလိုအပ်နေပါသေးတယ်အဲ့တော့ kick ကတော့ရှိရဆိုပေမဲ့ဒီ lock ကိုလာပြီးတော့ steal နိုင်ပါမလား Naomi ရဲ့ Guardian နဲ့ဘက်ကနေပြီးတော့ဗောနော် Lancelot ရဲ့အဲ့လိုမျိုး retreat လေးနဲ့လာ steal နိုင်မလားဆိုတော့ဆက်ပြီးတော့စောင်းကြ Black Dawn လည်းပဲအရင်ကြီးတော့ပေါ်လို့ပြဘာတိုဂျီကသွေးနေနေနေဗျ Immortal တွေပါတော့ပြန်ပြီးတော့သူစပင်တော့ပြန်လှုပ်ထားတယ် Naomi ကလည်း9ယောက်ကြားထဲမှာဟိုပြလိုက်ဒီပြလိုက်တဲ့တော့သူတောက်လျှောက်တော့အယောင်တော့ပြနေ kick ပြေးပြီးတော့ဝင်လိုက် Justice ကိုအရင်ယူဖို့ကြိုးစားနေဆိုပေမဲ့ kick တစ်ချက်မှားသွားတယ်သူပြန်ပေးရမှာဗျဟိုတော့မနောက်အမီခွစီလေးတော့အုံပြီးတော့ပဲလိုက်တော့ရှာပေးနေပါသေးရပေါ့နော်ဒီကမင်းရဲ့ wave ကြီးကလည်းနှစ်ဖက်လုံးကလည်း Mega Tower တယောက်ကတလေးပေါက်တာတယောက်ကနှစ်လေးပေါက်တာပြတော့ကြမှာအရင်ဆိုးတယ် Naomi ကိုတကယ်ကိုလိုက်ပေးနေ Joyo Police only နဲ့နေမတမ်းပြီးပြတ်သွားခဲ့ Naomi ဟိုတော့လည်းကပြေးဖို့ကြိုးစားလို့ကဲဒီတော့မထပ်ပြီးတော့တောင်းသွားခဲ့ရရင်လည်းပဲလက်ရှိမှာချန်နေခဲ့တဲ့တစ်ဖက်က Justin နဲ့ဒီမှာ kiss ဝင်တော့တိုဂျီ kick ကိုမထပ်ပြီးတော့ရရှိလိုက်ခဲ့တော့မှတယောက်သေးတော့ချန်နေခဲ့တဲ့ Justin တယောက်သေးခါနိုင်ဖို့လွယ်ပါအောင်လားလုံးဝပဲဒီ CC ကိုထိန်းချုပ်လို့မရတဲ့ပြဿနာတွေကြားထဲမှာပဲသူတို့ပြန်ပြီးတော့ဖြည့်ရှင်းခံလိုက်မှာ Ogan သူတို့အကောင်းဆုံးစူးစမ်းခဲ့ရမယ်လည်းပဲနောက်ဆုံးမှာတော့ game number 1ကိုသူတို့ဆက်လက်ပြီးတော့ထိန်းမထားနိုင်တော့လည်းပဲပွဲကတော့အရှုံးပေးခဲ့ရရင် Black Dawn game number 1နိုင်မရရှိသွားခဲ့ပြီဖြစ်ပါတယ်တကယ်ကိုခေါင်းခဲ့တဲ့ game number 1မှာနှစ်သေးလုံးအနေနဲ့တော်တော်လေးကို play ဆိုင်တကယ်ကိုလှပခဲ့တယ်ကဲဒါဆိုလို့ရှိရင်တော့ပရိသတ်တွေအားလုံးပြန်လာဖို့အတွက်ကိုလည်းဖိတ်ခေါ်လိုက်ပါတယ်ကျွန်တော်တို့ရဲ့ game number 2 Ogan Black Dawn Rapid တွေလာပါပြီဟုတ်ပါတယ်
ကဲဆိုတော့နော် Ogan အနေနဲ့ကတော့ blue side by စပြီးရရှိတာဖြစ်တော့သူတို့အနေနဲ့ first ban လေးမှာတော့ Zushin Lin တကောင်တော့ထုံးစံတိုင်းလေးပဲစပြီးတော့ပဲ ban ထားလိုက်ပြီးတစ်ဖက်က Blackthorn ဒီချိန်မှာတော့ okay CCO တော့တစ်ဖက်က first pick ဖြစ်နေတာဖြစ်တော့သူတို့ကိုယ်တိုင်ပဲပြန်ပြီးတော့ ban ထားလိုက်ပါတယ်CC တွေရတယ်နော်တိတ်ပြီးတော့ပေးလည်းမပေးရဘူးမပေးလို့တခါကြောက်ရှင်လွတ်သွားလဲဆိုပေမဲ့လည်းချိုးသောပွဲတွေမှာကြောက်လဲတိတ်ပြီးတော့လုံးကွက်မထွက်ခဲ့တာလေးလည်းရှိတော့ရှိပေမဲ့လည်းပွဲအများစုမှာ CC ရတကယ်မှချမ်းပါတယ်ကဲဒါဆိုလို့ရှိရင် Ogan သူတို့ကတော့တေတာပေါက်ကျွန်တော်အနေနဲ့တော့ဒီပွဲကိုလေအဲ့ hair cut ကိုတော့ဆော့သေးခြင်းနဲ့ dangerous grass လည်းဖြစ်တယ်အဲ့တော့ပထမဦးဆုံးဆော့ခဲ့တဲ့ drum မျိုးလေးအတိုင်းပဲပြန်ပြီးသွားလိုက်မလားအဲ့ဒါမှ ESP နဲ့ jungle နည်းနည်းလေးပြောင်းလဲလိုက်ပြီးတော့လေဘာလို့ဆိုကြတယ်ဆိုရှင်ကတီးတာနဲ့ hair cut တွဲလုံးလေးကို dangerous grass map မှာ Ogan ပြန်ပြီးတော့မှအသုံးပြုလာစေခြင်းသေးတယ်ဒါမှမဟုတ်ဆိုရင်လည်းကျွန်တော်တို့เนาะဒါ Naomi ရဲ့ pick off နဲ့ဒါ Justin ရဲ့เนาะ Kadita နဲ့ပြန်ပြီးတွဲတာမျိုးလေးပဲဖြစ်ပါဗျာဒါလေးတော့ပြန်ပြီးမြင်ချင်မိတာအမှန်ပဲအဓိကကလည်းဒီ Mitchell ကကျွန်တော်တို့ Falcon Esport မှာတော့တော်တော်လေးကိုမှ pick off အားလဲကောင်းတယ်အဲ့လိုပုံစံမျိုးတွေနဲ့ပဲဒီအသင်းကြီးကိုအနိုင်ယူလာခဲ့တာလေးရများတယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့ပွင့်လေးပြောရင်ဒီ Naomi Justin ရဲ့ pick off draft တခါတည်းပဲတကောင်အပိုင်ဖြတ်တဲ့အရာတစ်ခုတော့မြင်ချင်ပါသေးတယ်လောလောဆယ်မှာတော့ဒါ Ogan အနေနဲ့ကတော့ Grot တကောင်ထပ်မပြီးတော့ Ban 9နဲ့ပဲ Blackthornဒီချိန်မှာလဲ haircut ကိုလုံးဝမပေးဘူးဗျာ haircut လေးကြည့်နေနေတာဆိုတော့ haircut ကိုထည့်ပြီးတော့ ban လိုက်တယ်ကဲဆိုတော့ဒီ D ရဲ့ second time Uranus ကိုတော့ထပ်ပြီးတော့မြင်ရမယ်ဒါဆိုလို့ရှိရင်တော့နည်းနည်းလေးဒီတပ်ပစ်လောက်ကြတော့မှလာလေရင်လေ Fanny တွေဘာတွေကတိုကြီးစိတ်ဝင်စားလာပေါ့ဗျာဟုတ်ပါတယ်လောလောဆယ်မှာတော့ kit ကိုစော်ခိုင်းပလန်လားkit ဂျန်ကယ်မှာနော် Uranus တွေပါပြန်ပြီးတော့သွားမလားတော့တချက်တော့ကြည့်ရမယ်ဒါပေမဲ့ Uranus ဂျန်ကယ်ကကျွန်တော်အနေနဲ့ဆိုရင်တော့ Ogan အတွက်ဆိုအားမပေးဘူးဘာလို့လဲဆိုတော့ Fanny ပြောတာ kit ကိုဟုတ်တယ် Fanny တွေပါပြန်ဆော့လို့ရမယ်နော်အဲ့ဒါလေးကြည့်ချင်သေးတယ် kit ရဲ့ Fanny အရင်တော့ဆိုရင်ဒီ epic skin လေ limited skin နဲ့ sky လာပါလားအဲ့ skin နဲ့ဆွဲရခဏဆွဲပြနေရတယ်မြင်တွေ့ခဲ့ရဘူးလေအဲ့တော့ဗမာလို့ဆိုရှင်ဘီလုံးငတ်လို့တော့ပြောတာပဲဘီလုံးငတ်နော်မြန်မာနာမည်ရနည်းနည်းတော့စားဟိုကောင်ဘေးမုံရဲ့ skin နဲ့မလို့ရှိရင်ဗာလေဖုတ်ကောင်တရေလားမသိဘူးကဲလောလောဆယ်မှာကျွန်တော် Blackthorn အနေနဲ့ကတော့ signature hero တွေဖြစ်တဲ့အားလုံးရရှိသွားပြီအဲ့ဒါမှလည်းယိုရဲ့ signature hero တကောင် KMI ကိုပါထပ်မှပြီးတော့တွဲပြီးယူထားလည်းဖြစ်ပါတယ်အဲ့ KMI ပြဿနာပြေးမှာနော်အဲ့ KMI ရဲ့ Uranus ကိုတီးမှာနော်အနေများလိုက်တာအဲ့တော့ခုနပြောတယ်ကျွန်တော်တို့ Ogan ဘက်က Naomi နဲ့ Justin ရဲ့ pick out draft လေးပဲဆော့လိုက်မလားเนาะနောက်ဆုံးပွဲလည်းဖြစ်နေပြီဆိုတော့ duo die situation လေးမှာဒါလေးတွေတော့ပြန်ပြီးသုံးမယ်ဆိုရင်တော့တော်တော်လေးအားကောင်းမဲ့ draft တစ်ခုတော့မြင်မိတယ်လောလောဆယ်မှာတော့ K ရဲ့ Sunshine ကိုပြန်ပြီးတော့ပဲထွက်ရှိလို့လာပါပြီကြိုက်တယ်ဗျာဆိုတော့ Sunshine ဆိုတော့ဒီနေ့ဂါတို့ကချတွေပါကြိုက်တယ်ဆိုလို့ရှင်တော့ကြိုးလို့ပြင်လဲပစ်ထားလိုက်တော့မလားLunos နဲ့ပါတွဲပြီးတော့မတီးမှာတေးကြပြီဒါပေမဲ့နည်းနည်းအဲ့လောက်ထိရင် Lunos ကလေပစ်ဖို့လိုအောင်ပါမလား Justin နဲ့ Naomi pick off ပဲပြန်သွားတော့မယ်ထင်တယ်เนาะ Lunos နဲ့လိုက်ဖက်ဆုံး Roma တွေကလည်းဒါ pick off တွေတော်တော်လေးမှများတယ်ဗျအဲ့တော့ကျွန်တော်တို့ Naomi ရဲ့ချောင်းဒီပွဲမှာလောလောဆယ်တော့မဘန်းရသေးဘူးဆိုတော့ဒါပေမဲ့မလွယ်ဘူးဗျာเนาะတစ်ဖက်ကလည်းအခုချိန်မှာ second benefit ရောက်တော့မှာဆိုတော့ပြန်ပြီးတော့ဘန်းတော့မှာဗျဟိုတွေးနေတာ Lunos ကိုကအဲ့လိုမျိုးလေဟိုဘက်ကစောတယ်ဟိုဘက်ကလည်းကျွန်တော်အနေနဲ့ဘာမှသိပြီးတော့ထူးခြားကြီးတွေအဲ့လိုမျိုးကြီးတွေလည်းအဲ့ဒီသိရှိသေးတာလည်းမျိုးလည်းမဟုတ်သေးတော့လေဒါပေမဲ့လည်းကောင်းတော့ကောင်းသွားပြီဗျာဒါလေးကတော့ကောင်းပါပါတယ်ဂိုးလိန်းအပိုင်းမှာလည်း Ruby တွေပါပြန်ထွက်လာတယ်ဆိုတော့အပိုင်းမှာကျတော့ Lunos ကဒီလိုမျိုး sustain hero တွေကိုပြစ်တဲ့နေရာမှာတော့ကောင်းတယ်ဗျအဲ့တော့လောလောဆယ် second benefit ရောက်ရှိသွားတဲ့ Blackthorn အနေနဲ့ကတော့တစ်ဖက်က hero တွေ Roma တွေပြန်ပြီးတော့ဘန်းရမယ်အဲ့ပြမှာလည်းဂိုးလိန်းဘန်းရမယ်ဂိုးလိန်းမှာဘန်းမယ်ဆိုရင်တော့ခုနကန်ရဲ့ Harry ရှိမယ်အဲ့ပြမှာလည်းနောက်ထပ်ကျွန်တော်တို့ဒီ Roma ဘိုင်းမှာဆို pick off တွေဦးစားပေးပြီးဘန်းမယ်ဆိုတော့ပိုကောင်းတာပေါ့ဗျာနော် pick off ထဲမှာဆိုရင်တော့ဘာရှိမလဲဆိုချောင်ရှိမယ်ကာလီယာရှိမယ်ကာဂျာရှိမယ်ကျွန်တော် Naomi တို့ခေတ်တော့ကာဂျာတွေ Franco တွေတော့တော်တော်လေးမှရေပန်းစားခဲ့တယ်ဆိုပေမဲ့လည်းလက်ရှိမှာတော့ဒီကာဂျာတကောင်လောက်ကတော့ meta ထဲမှာသိပ်ပြီးသုံးတာတော့မတွေ့ရတော့ဘူးပေါ့နော်ဒါပေမဲ့ကျွန်တော် Franco လေးတော့ပို့ပြီးတော့နည်းနည်းလေးစော့စေချင်နော် Dangerous Grass မှာ Franco တအားကောင်းတယ် Grass နဲ့အဲ့ဒါကိုပြောရလေဒါ Dangerous Grass နဲ့ Winner Crown နဲ့ခြုံထဲခေါ်ပြီးဆွဲစားဒုံဆိုလို့ရှိရင်ရှုပ်ကုန်မယ်နော်ရုပ်သေးတွေဖြစ်ကုန်မယ်လားဆွဲစားလို့ရတယ်နော်ခြုံထဲမှာလာပြီးတော့အရင်နဲ့မပစ်ချင်ခတ်ချင်နေတဲ့ဒီတိုဂျီတို့sorry ဒီဗာလဲကင်မီတို့ဘာလို့ဆိုလို့ရှိရင်လည်းဘာမှတော့သိလိုက်မှာမဟုတ်ဘူးเนาะဟုတ်တယ်အဲ့တော့တကယ်လို့မြင်ခွင့်ရမယ်ဆိုလို့ရှိရင်တော့လဲ Franco ဒီ Naomi ဆော့တာလေးလည်းမြင်ချင်ပါသေးတယ်เนาะ Naomi ရိုးရိုးတန်းဆော့တာမျိုးမဟုတ်ဘဲနဲ့ Legend Skin နဲ့ဆော့တဲ့အရာเนาะတော်တော်လေးဟိုပါကျွန်တော်တို့ကြည့်ခဲ့ရတယ် Lelis International တော့ယူခါပါမယ်ယူခါပါပဲเนาะလောလောဆယ်မှာ Ogan အနေနဲ့ကလည်း Guinevere လေးကိုတော့သူတို့ Jungle နေရာမှာပိတ်ထားသေးတယ်ပေါ့နော်တစ်ဖက်က Blackthorn ကတော့နောက်ဆုံး last band ခုနပြောသလို goal lane ဟိုပြန်ပြီးတော့ pressure ပေးပြီး ban မယ်ဆိုရင်တော့Harry တကောင်တော့ကြံအောင်ပဲအဲ့ပြုံးမှာလည်းဒီ pick off အပိုင်းကိုထပ်ပြီးပိတ်မယ်ဆိုရင်ကာဂျာကာလီယာဒါတွေကြံအောင်ပဲဗျနော် K နှလုံး hero တွေအောင်ကြံအောင်ပဲကဲဒါဆိုလို့ရှိရင်နည်းနည်းဒီ Blackthorn စဉ်းစားမထင်တော့ရောက်လာပြီသူတို့ကလည်း game number 1တော့နိုင်လာပြီးသားသူတို့လည်းဘယ်လိုအကြောင်းအရာနဲ့မှတော့ဒီ
game 3တော့မသွားချင်တော့ဘူး စဉ်းစားကြည့်မယ်ဆိုရင် pick off ကလည်း black thorn အတွက်ကိုသွားပြီးအခန်းဆော့ဖို့မလွယ်ဘူးဗျဘာလို့လဲဆို ruby တွေအားလော်တွေနဲ့နော်တခုခုတက်ပြီးတော့ ဆွဲ pick ဝါ off ရ ဆွဲလိုက်လို့ရှိရင်အနေတော့များတယ် franco လေးပဲဘန်းလိုက်မလား franco ဆိုရင်တော့ဒီနှစ်ကောင်ဖြတ်လို့လွယ်မှာမဟုတ် winner crown ကောက်ခဲလိုက်သွားတာပဲ မှန်တယ် ကာကြဘန်းသွားပြီ ကာကြတော့ဘန်လာတယ် သူတို့လည်းသိနေနော် Franco တော့သူတို့လည်းသိပြီးတော့ဒီမထင်လိုက်တာလားဒါမှမဟုတ်ရှင်လေဒီတိုင်းပဲ Franco တော့မဖြစ်နိုင်တော့ဘူးဆိုပြီးတော့တွေးထားလိုက်တာလားပေါ့နော်အဲ့တော့ဘာပြောဒီ Naomi ဆိုတာလည်းဒီလိမ့်မတန်စစ်စစ်အပိုင်းနေမှာ Naomi ကတကယ်သဘောကျရတယ်ဗျာလားဒီ player တကယ်ဟိုမှာ hero ကလည်းများတယ်ကောင်းတယ်ဆိုတော့ Lancelot ဘန်းထားတယ် fanny ကြံသေးတယ် Fanny တော့ကျန်သေးတယ် Fanny တော့ကျန်သေးတယ် ဒီအချိန်ဒီမှာတော့ Toji ရဲ့ Fanny ကိုပဲနောက်တစ်ပွဲမှာထပ်ပြီးတော့မြင်တွေ့ရမလားလက်ရှိ hero အနေထားအရမှာလဲ Fanny ဆော့လို့ရတဲ့အချိန်တွေတခုတော့ဖြစ်နေသေးတယ် ဟုတ်တယ် ဆိုတော့သူတို့အနေနဲ့ကလည်းမထောက်ရသေးတယ် Roma တကောင်လဲကြာမယ် Roma က အေးစိမပစ်လို့ရပါတယ်သူတို့က Roma ကခါတို့ကချာလေးဥထားမလား တော့ကချာလေးအရင်ယူလေးယူထားလိုက်လို့လည်းရတယ်နော်ကြိုက်တယ်ဆိုလို့ချင်းတော့လည်းယူထားလိုက်အဲ့ဒါလေးရတယ်ဘာပြောဒီအားလုံးနဲ့လည်းတွဲလို့လည်းကောင်းတယ် Ambrigi ပဲဟိုမှာ Ruby ရဲ့ Don Rally နဲ့ King နဲ့ပြစ်လို့လည်းရမယ် Hater လည်းကောင်းတယ်ဒီပွဲနော်တကယ်တိုးမယ်ဆို Hater ဘာညာဒါပေမဲ့ Hater ဘာညာတိုးမယ်ဆိုရင်တော့ဒီ ESP ရဲ့အားလုံးအနေနဲ့ wave တွေပါအများရှင်းပြီးလာပေါင်းရင်တော့ဒီ Jungle Dive တာတော်တော်လေးအဆင်ပြေမယ် draft တခုလို့ပြောလို့ရ Hater သို့မဟုတ် Kato ဒီနှစ်ကောင်တွေကတကောင်သူတို့ play style ကြိုက်တာရွေးလို့ရတယ်ဗောနော် ကဲနည်းနည်းလေး black တော့သူတို့လည်းဒီဟာတကောင်ပဲရွေးရမှာဆိုတော့လေတေချာလေးတော့စဉ်းစားရမယ်ဗျာနော်အဲ့တော့ဘယ် row ကိုအရင်ထုတ်လိုက်ရင်ကောင်းမလဲပေါ့ဆိုတော့ Jungle ကတော့အခုချိန်မှာထုတ်တယ်အောင်မလို့တော့ roll လေးပဲရင်လှုပ်လိုက်တစ်ဖက်ကလည်း roll roll ရေးသက်ရှင်းရထွက်ထားပြီးသားဆိုတော့သူတို့ဘာမှသိပြီးကြောက်စရာလည်းမရှိဘူး ကျွန်တော်ကဒီပွဲ Hater ပိုကြိုက်တယ်ဒါပေမဲ့လည်းသူတို့ဒီ team fight ကိုပဲပို့ပြီးဦးစားပေးချင်တာဖြစ်တဲ့တော့ခါတို့ကချာတော့ပြန်ပြီးရွေးချယ်ထားရပါတော့လောလောဆယ်မှာလည်းကျွန်တော် Organ back ကတော့အခုချိန်မှာအိုး အဲ့တော့ကန်ကလက်ဖုတ်ဂိုးလေးပေါ့ လက်ပုတ် နော် ကိုလေး အဲ့တော့ now ရဲ့ hero တကောင်တော့ကြံအောင်မယ် front line အတွက်ကလည်း hero ကလည်းရပြီ back line အတွက်ကိုလည်းနည်းလေးပြန်ပြီးတော့မှဒီလက်ပုတ်ကပြီးထိမ့်မိလိုက်မယ်ဆိုတော့ Camlia တဲ့ wow ဒီ hero ကတော့ကျွန်တော်တို့ tournament scenes တွေမှာတော်တော်လေးပျောက်ကွယ်နေခဲ့တာတော့ကြာပြီဒါပေမဲ့ ကြာပြီ Camlia သည်တစ်ဖက်ကအရန်ပါတဲ့ hero တွေနဲ့ဆော့လို့ရှိရင်အားကောင်းတာအချက်တစ်ခုရှိတယ်သူရဲ့ passive ကဒီ flower လေးလိုက်ပုတ်နေတဲ့အချိန်ကြောက်လို့ရှိရင်တစ်ဖက်က hybrid defense တွေကိုခိုးတယ်ပေါ့နော်အဲ့တော့ဘာဖြစ်လာမလဲဆိုတော့တစ်ဖက်ကအရန် subtrain ဖြစ်တဲ့ hero တွေကပျော့လာမယ်အဲ့တော့မှလည်းသူရဲ့ဒီ Castle Black ကွင်းပြီးတော့ထိသွားခဲ့မယ်ဆိုရင်ဝမိုကိုမိုနဲ့တစ်ဖက်ကလည်းပြန်ပြီးကြာလာနိုင်တယ်ဗျ ဟုတ်တယ်ဆိုတော့ဒါတော့မှပဲဒီကောင်းရဲ့ဒီဘာလဲ scale 1ဖြစ်တဲ့ဒီ Cosmo Flower ကိုနည်းနည်းလေးဒီ spare van ကိုပြင်မဲ့ net flight လို့ပေါ့နော်တကယ်ဆိုလို့ရှိရင်ဟိုစောက်တက်ကြောင်အရန်ကျဲတယ်ကဲအဲ့တော့သူတို့ကလည်းဒီလက်ပုနဲ့အဲ့ဒါဟိုမှာ Camlia နဲ့ပြန်တွဲတဲ့အပြင်ဟိုမှာရီသရှင်ပေးဒီ Lunos နဲ့ damage ကိုပေးမယ်ဒီကတော့ပုံစံဒီအရင်ဘာလဲဒီ game 1တော့အတိုင်းပဲ space မှာပေါ့အဲ့ last pick ကထပ်ပြီးတော့ game number 2 fan ထပ်ပြီးတော့မှမြင်တွေ့ရမယ်ဆိုတဲ့အခြေအနေမျိုးလေးလဲရှိနေတယ်ဟိုဘက်ကတော့3កောင်သားတစ်ဖက်ကတော့ Camlia ရဲ့ spell လေးကိုသတိတော့ထားပြီးတော့ဆော့မှတော့ရမယ် damage ကအရန်များနိုင်တယ် draft ကတော့ခက်စင်စင်ပဲဗျာနော်ဒါ front line hero 3កောင်တည်ပြီးတော့ချကြမယ် assassin juggler ပါတယ်မင်းမှာဆိုလဲ core hero 2កောင်ပါတယ်ပေါ့နော် ဒါပေမဲ့အေးလို့ရင်အားလို့ကြီးလည်းပါနေတာသတိထားရမယ်နော်အဲ့ပြဿနာနည်းနည်းလေးတော့ဆိုးတယ် okay အဆင်ပြေပါမလား အဓိကတော့ဒီလိုမျိုး A လွင်ရဲ့ final stage တွေခုနကကျွန်တော်တို့ game 1မှာလည်းမြင်တွေ့ခဲ့ရပြီးတကယ်အောင်မှ turning point တွေအများကြီးရှာသွားခဲ့တာ ဟုတ်တယ်ကဲတော့ game မှာစိတ်ဝင်စားဖို့ကောင်းတဲ့ game number 2ဒီပွဲဒီ 1-2 bracket တွေစောင့်နေတာဖြစ်တယ်တကယ်လို့သာ Organ ရှုံးနေခဲ့မယ်ဆိုလို့ရှိရင်ပွဲကနေမထွက်ခွာမှလည်းဖြစ်သလိုနိုင်ခဲ့မယ်ဆိုရင်တော့ game number 3ဆက်ပြီးတော့ကြည့်ရမှာလည်းဖြစ်ပါတယ်ဆိုတော့ဘယ်လိုထပ်ပြီးတော့ result တွေဖြစ်မလဲကျွန်တော်တို့ရဲ့ cast style နဲ့တူပဲသွားပြီးတော့ကြည့်လိုက်ရအောင်ဗျာ Okay အားလုံးမင်္ဂလာပါ အားလုံးပဲပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ် Organ ရဲ့တကယ်ကိုမှအရေးကြီးတဲ့ပွဲစဉ်ပွဲကတော့ရောက်လာခဲ့ပြီဖြစ်ပါတယ် ဟုတ်ပါတယ်ကျွန်တော်တို့တကယ်ကိုပဲပွဲရဲ့တန်ဖိုးတွေဟာ game number 1မှာအမြင့်ဆုံးထိရောက်ရှိခဲ့သလို game number 2 Organ အနေနဲ့ပြန်လာနိုင်ပါလားပြန်မလာနိုင်တော့ဘူးဆိုရင်တော့ round 4မှာနေမယ်နှုတ်ဆက်ထွက်ခွာသွားမှာဖြစ်တဲ့ကြောင့်ကျွန်တော်တို့ game 3D သွားကြည့်ရမလား 2D ဆိုတဲ့ result ကိုပဲကျွန်တော်တို့မြင်ရမလားဆိုတဲ့ game number 2အင်္ဂလိပ်ဆွေးနွေးအောင်မကြခင်မှာစတင်လာတော့မှာဖြစ်ပါတယ် ဟုတ်ပါတယ်ဒီတစ်ခေါက်မှာတော့ဒါ Organ ထုတ်လာခဲ့ draft ပြန်ပြီးကြည့်မယ်ဆိုကန်ရဲ့လပူနဲ့အတူမှာဒါ Justin ရဲ့ Lunos ပေါ့နော်ဒီကတော့ UNS ပဲထပ်ပြီးတော့ရွေးချယ်ထားပါသေးတယ်ခုနကပွဲတုန်းကလည်းဒီရဲ့ UNS ကဒီ game ပိုင်းမှာတော့တော်တော်လေးတော့အလုပ်တော့လုပ်လို့ရတယ်ဒါပေမဲ့ကျွန်တော် UNS ကကြောင့်အဲ့လိုမျိုးဒီ battle မှာဖမ်းလို့တော့မရဘူးဗျာသိလားအဲ့ဒါမျိုးတော့ရှိရဲဒါပေမဲ့သူတို့ဒီပွဲမှာကျတော့အဲ့လိုမျိုးလပူလေးရဲ့ဒီ Lang Shaker တွေ River Fighter တွေကျွန်တော်ပြန်ပြီးတော့မြင်လာမှဖြစ်သလို Kamalai Castle Black တွေပြန်ချိတ်တာတော့ရှိရဗျာဒီအချက်နေသေးရေပေါ့နော်ဆိုဘက်ကတော့အေးလူရဲ့အားလို့ထပ်မှတ်ပြီးတော့မြင်တွေ့လာရတယ်ဆိုတော့ဒီကောက်ရဲ့ဒါ Black Door versus OG တို့ရဲ့ game number 2ပွဲစဉ်လေးအင်္ဂလိပ် player ကတော့စတင်လာခဲ့ပါပြီဟုတ်ပါတယ်ကဲအဲ့တော့ကျွန်တော်ပွဲလေးရောက်စလာခဲ့ပြီပေါ့နော်ဒါပေမဲ့ LOD player cap တွေကိုဒါမဝယ်ရသေးဘူးဆိုရင် pre-order မမှာသေးဘူးဆိုရင်တော့ကျွန်တော်ရဲ့ဒါ like down Facebook page မှာတွားပြီးတော့မှာယူလို့ရပါတယ်ဆိုတော့ဒါ image ကြီးရဲ့ကစားသမားတွေလည်းပါတယ်လို့ကျွန်တော်လူငယ်ကစားသမားတွေရဲ့ golden cap တွေရောအများကြီးစုဖွဲ့ထားဆိုအားလုံးပဲဒါမှာယူသင့်တယ်လို့တော့ချင်ပါတယ်ဟုတ်ပါတယ်เนาะတကယ်ကိုကြိုက်တဲ့ဒါ player ကလေးတွေတော့ပါဝင်နေရဖြစ်တဲ့ကြောင့်မလို့တော့ကဲသွားဆန်းလို့တော့ရပါတယ်လက်ရှိကတော့ Kid နဲ့ Toji ရဲ့ဒီ
first blood တဲ့ဒီအနေနဲ့ကစပြီး first blood ပြီးလိုက်ရပြီ အိုး first black တော့စတင်ပြီးခွင့်ပြုခဲ့ရတယ်ဗျအဲ့တော့ကျွန်တော်ဒီပွဲလေးမှာတော့ဗောနော်ဒါလောဆယ်ဟီယိုလေးကအနေငယ်ချိန်ထားတဲ့ပုံစံမျိုးလေးတော့ရှိရဗျာဒီဘက်မှာနောင်ပြီ နားတယ်နော်နားတယ်ရိုးပြစ်နေရကြီးတော်လေးဆိုးတယ် game 1 တော့ကလည်းတော်လေးကိုဆိုးတယ်ဒီခေါက်ပါလေ game 2ရိုးရဲ့ဒီထွက်လာမဲ့ damage ကလည်း KB လည်းဖြစ်နေရပါတော့ KB ဒီ damage ကတော်လေးပေးနိုင်တဲ့အထဲမှာလည်းပါအဲ့တော့ကြောင့်မလို့တော့အဲ့ဒါလည်းထပ်ပြီးတော့ကြည့်ရပါမယ် ကျွန်တော်တို့ခုနကပြောခဲ့ဆိုကျွန်တော်ဒီကို UNS နဲ့တိတ်ပြီးတော့ဟိုဖြစ်ချင်ဘူးပေါ့နော်အဲ့တော့ UNS က goal လေးမှာကန်ပစ်ထားပြီးတော့ဒီကတော့ဖန်လိုက်လေးနဲ့အရန်ကိုလှုပ်ခွက်တွေပြလို့ရတဲ့နော်ကျွန်တော်ဒီအချိန်မှာလပူလေးနဲ့တော့သူပြန်ပြီးရွေးချယ်လာခဲ့ပါတယ် ကဲဦးပဲဒါရွေးချယ်မှုတွေပြောင်းလဲမှုတွေအောက်မှာတော့ဆက်လက်ပြီးတော့ကြည့်ရမယ်ဆိုတော့အေးလွေပြပေးရတော့မှ Justice Blade ပြန်ပြီးတော့ရှိရဆိုမှလည်းအေးလွေရဲ့ Vicious လေးထိုးပြထွက်သွားတာလေးတွေကတကယ်ဦးကောင်းပါတယ် experience လေးမှာအေးလွင်ရလည်းပဲခုနပွဲရတယ်ဒီအားလုံးကသူတော်တော်လေးလောက်ကွက်ထွက်ခဲ့တယ်ဗျအခုလည်းပဲသူထပ်ပြီးတော့ဒါတုံတန်အောင်ဆိုပြီးပေါ့နော်အဲ့နေရာမှာတေဖို့တော့ရခိုင်တို့အရန်ကိုများသွားခဲ့ပြီဒါပေမဲ့သူ flick ကတော့မသုံးမဲနဲ့ရအောင်ပြန်ပြီးထွက်သွားနိုင်တာလေးကတော်တော်လေးတော့ကောင်းခဲ့တယ်ဘောလုံးမှာကန် 80% နဲ့နည်းလေးတော့နည်းနေခဲ့တဲ့နောက်မှာတော့ Ruby ကတော့ AC ပဲ Doran လေးတွေ Big Cook လေးတွေနဲ့ပဲပြန်ပြီးတော့စစ်ထားပါသေးတယ် လက်ရှိမှာတော့ online မှာဒီတွေးတော်နေနေကြဘူးတော့ Justice ကရောက်လာပြီဆိုရင်နောက်မှာတော့ပြန်ပြီးတော့ little လွတ်သွားသေးရဲ့ဆိုရင်နောက်မှာပဲအဲ့တော့ AC လေးရှိနေပါသေးတယ်လက်ရှိမှာတော့တာတေကတော့ပေါ်လာမဲ့ချိန်ကတော့ရောက်နေခဲ့ပြီလက်ရှိဒီ first starter လေးကိုတော့သူစပြီးကျူသွားတယ်တူကြီးကတော့ပေါ်လာမှရှိနေခဲ့တဲ့ဒါသွားပြီးတော့ KO နဲ့ကကြည့်နေခဲ့တဲ့ Ruby တူကြီးကြားထဲမှာတော့ KO ကတော့ထပ်မှန်ပြီးတော့နောက်တစ်ခေါက်ထပ်ခွင့်ပြုပေးထားရပါသေးတယ် ကမ်နေနေကတော့ပေါ်လန်းမှာဒုတိယအချိန်မြောက်တော့ထပ်ပြီးတော့ပေးဆက်ထားရတယ်ဗျအဲ့တော့တာတေကတော့ပေါ်တဲ့အချိန်မှာကန်ကောင်းတာတာတေဒီအောင်လန်းလေးမှာဖြစ်နေရတာလေးကသူတို့တက်နည်းလေးတော့ပြန်ပြီးတော့အဆင်ပြေနိုင်ပွဲတော့ရှိရတော့ယူယူသူတို့နည်းလေးတော့ Justin ရှေ့ကနေ deck side တော့ခုံပြီးသွားပြီဗျလက်ရှိကတော့ 5-5 ပဲဒီတစ်ခုပြန်လာပြီးတော့ကြီးရမှာလားဆိုတော့တိုဂျီဘက်ကနေမသွားပြီးတော့စားသုံးကျင်နေတဲ့ buff ကိုတော့ရလာခဲ့ရင်းနဲ့ပဲဟိုတော့ကတိုဂျီကိုပြန်ထိဖို့ကြိုးစားနေကြတဲ့ကဲ IOD edge တက်ပြီးတော့လှိမ့်တိုင်းမှာသူအချာယူထိန်းတယ်မှာဟိုတော့ယိုယိုတော့ကိုအသေးတိုင်းလိုက်ချဖို့ကြိုးစားလိုက်ခဲ့ဒီနေတဲ့ click ကပြန်ပြီးတော့သုံးခဲ့မလေးရှက်ကပြန်ပေးလိုက်တယ်နောက်ကနေ don't ready ကြားထဲမှာတော့ဒီခေါက်မှာထပ်တော့ပေးလိုက်ရပါပြီ ယိုရခဲ့ရင်တော့တန်တယ်ဆိုမဲ့ဒီမှာယိုကသွေးတစ်ဆက်နဲ့လွတ်ခဲ့ပြီးတော့ဒီကိုယ်တိုင်ပြန်ပြီးပေးဆက်လိုက်ပြီးတော့အေးလွင်ဒီမှာရှိနေသေးတယ်သူကအရောက်နေနေခဲ့ပြီးကစ်ကြားထဲမှာညက်နေခဲ့ပြီးတော့ပဲထုတ်ကြည့်ဒီစရှင်းကိုတော့တက်ပြီးတော့အဆုံးသတ်လာနိုင်ခဲ့တယ် EOK Z4 ဆို reset တစ်ခုနဲ့တက်ပြီးတော့ပြေးပြီးတော့ဝင်လာခဲ့တဲ့ကမ်နေနဲ့အဆင်ပြေပါမလားတစ်ဖက်နဲ့နာအိုမီ cause of black ချိန်ပေးတာတော့အေးလွင်တော့ပြန်ပြီးကြားတယ် guardian လေးနဲ့ပဲနာအိုမီကိုပြန်ဖမ်းထားခဲ့တော့နာအိုမီ fanny ကေပဲကြားထဲမှာပဲထပ်ပေးလိုက်ရပါတယ်တောက်လျှောက်ကိုပဲ Hyuki တွေပြန်လဲပြီးတော့ပေးရတယ်ဆိုရင် okay လက်ရှိမှာ Justin နဲ့သူအရောက်နေနေဆိုမပြန်သေးဘဲနဲ့ Flake ကတက်ပြီးတော့ကုန်တယ် reset တက်ပြီးတော့ပြေးထားပါတယ်ဆိုတော့မှတော့ Candy နဲ့ကောက်ရှိရနေပြန်ပြီးတော့ပေးပြီးတော့ယိုယိုအဲ့သွေးနဲ့လေးနဲ့ပဲထပ်ပြီးတော့လွတ်ဖို့တော့များနေတယ်ကဲဟိုမှာထပ်ရတော့မှလားနောက်မှာ Justin ရဲ့ back ကလည်းရှိနေသေးတယ်နောက်မှာတော့ Can ပေါ်တဲ့တော့ပြန်ပြေးသွားခဲ့ပါပြီခဲဟိုပဲကျွန်တော်တို့အဲ့လိုမျိုးဒီ Kimmy ရဲ့ damage ကတော်တော်လေးများတယ်ဗျာအာလီကိန်းနဲ့သူတောက်လျှောက်လိုက်ပြီးတော့အနောက်ပုံစံမျိုးရှိရဲအေးလွင်ကောင်းတဲ့ tower ရဲ့ကိုတော့ဖြတ်ပြီးတော့ရိုက်ထည့်ထားဆိုဒီချက်ချင်းပဲပြန်ပြီးတော့တိုဂျီရောက်လာကြ Brave Fighter 3တော့လဲပဲမမီးတော့ဗျာတစ်ဖက်ကပေးနေတဲ့ damage ကအများကြီးဆိုတော့ဒီ damage ပြတ်သွားတယ်ဗျာနောက်ဘက်ကလက်ရှိမှာ3နှစ်မှာ 2K လောက်ကတာသွားခဲ့ပြီပေါ့နော်ဒီကလည်းဒီ fantasy မှာလည်းရနေတော့ 4-0 ဆိုတဲ့ဒီတစ်ခုမှာသူပိုင်စင်နောက်မှာနောက်ဘက်တစ်ခုကလည်းရှိနေသေးလို့အပေါ်နဲ့ Ruby နောက်ထပ်မှတ်ပြီးရိုးစီကထွက်နေတဲ့ damage တွေကနည်းနည်းလေးတော့များနေပြီမျှတော့မျှမနေခဲ့ဘူးလို့ပြောရမယ်ဒီတစ်ခုတော့ရောက်သွားခဲ့ပြီလက်ရှိမှာနောက်မီခြုံလေးမှာတော့ပြန်တော့စောင့်နေသူ့ရဲ့နောက်ပိုင်းဒီလေကိန်းပဲတစ်ခုရောက်တော့ Cause of Blood သူချိန်တာလေးရဲ့နောက်မှာတက်ပြီးတော့ပေးလာမယ်ဒီပြန်လဲပြီးတော့လိမ့်ချိတ်ကားတွေ Brave Fighter တွေပြန်တော့ကြည့်ရပါအောင်မယ်ဟုတ်တယ်ဗျာနော်အဲ့တော့နောက်တဲ့ second target battery မှာ Ogan ဘာတွေပြန်ပြီးလုံးပြလိုက်မယ်အခုချိန်မှာနောက်က 2K ကြော်လောက်ပြီး Black Thorn စပြီးတော့ဖြတ်ထားနိုင်တယ်ခုန Buff တွေဘာတွေလည်းပဲ 2G ကိုခွင့်ပြုပေးခဲ့ရဆိုဒီချိန်မှာတော့ Kip နေတဲ့ Buff တွေလည်းပြန်ပြီးတော့ရခဲ့ပြီ Justice ကိုရမှာတစ်ဖက်ကလည်း Shock ကားပဲတက်ပြီးတော့ကျဲပေးလိုက်တယ်မှာ Justice ကားတွေရအောင်ခုန်ပေးထားခဲ့တယ်မှာလုံးဝမတည်သေးဘူးတောင်းပြီးအဆုံးသတ်ဖို့ကြိုးစားဟုတ်မှာ Kick ကမရှိတော့ဗျာကန်နေတဲ့သူရအရောက်နေနေခဲ့သလို Justice အနေနဲ့လည်းပြန်ပြီးတော့ fall back လုပ်နေခဲ့ရတော့လွတ်မှာလား Justice လည်းမလွတ်ခဲ့ဘူးဆိုပေမဲ့ Justice ကိုဒီ Naomi နှစ်ယောက်ပေါင်းပြီးယူကိုစူးစမ်းနေခဲ့တဲ့နောက်မှာ Justice တောက်လျှောက်ကိုပြေးနေပါ Naomi နောက်က flower လှည့်နေတယ်လိုက်ပြီးတော့ဆုံးသက်ပြီးခဲ့တိုဂျီနဲ့ Naomi ပြန်ပြီးတော့ယူကိုစူးစမ်း Yo damage နဲ့ပါနေတယ်ဆိုတော့ Naomi နဲ့လွတ်ဖို့လမ်းတော့မရှိတော့ဘူးလားပေါ့နော်ဆိုတော့တောက်မှာပဲတကယ်ကိုပေးလိုက်ရတယ်ဗျာနောက်ဒီပြန်ပြီးတော့ 2v1 ဆိုပုံစံပြန်လိုက်ဖို့အောက်မှာပြန်ပြေးနေရတော့ final slot နဲ့2မှာထပ်ပြီးတော့တိုးသွားခဲ့ဆို Alien ရဲ့ damage တွေအောက်မှာဒီကိုထပ်မှန်ပြီးတော့ down သွားခဲ့ရပြန်ပါပြီအဲ့တော့ဒီအချိန်မှာတော့ဒီကလည်းပြန်ပြီးတော့ပေးရ Hero K 211 Black Dawn game number 1မှာနိုင်ပွဲရရှိခဲ့ပြီး game number 2မှာပါ Ogan ကိုအကောင်းဆုံးပုံစံမျိုးနဲ့သူတို့ PC ပြီးတော့စော့နေခဲ့တယ်ဘက်က Alien ရဲ့ final slap တွေတော့တစ်ဖက်ကနေပြီးတော့ဒီ Justice ကိုဖျက်ခါတာဆိုတော်တော်လေးကိုခက်ခဲနေကြတိုဂျီရဲ့ဒုတိယမြောက်ပွဲမှာဆက်လက်ပြီးတော့ Fanny ပစ်ခဲ့တာလေးကအခုချိန်ထိအလုပ်ဖြစ်နေသေးရဲ့ဗျာလက်ရှိကတော့ Hero K 211တော့ဖြစ်နေခဲ့ပြီပေါ့နော်တော်တော်လေးကိုကောင်းနေခဲ့ပြီးတော့ final slap တက်ပြီးတော့ Guardian ပြန်ဆင်းလာခဲ့ပြီ Kick ကတော့ down သွားခဲ့အေးလွင်ဒီအတော်လေးကိုနေပါနေခဲ့တယ်မှာအေးလွင်ရပြန်ပေးလိုက်ဆိုတီနောက်ကပြန် forward လို့လိုအပ်လာခဲ့ပြီနောက်ကနေ Ruby လည်းရောက်နေလို့
လိုမျိုး Justice ကလည်းဒီအတော်လေးကိုကြံနေသေးရဆိုတော့ second target ကိုလည်းထပ်ပြီးတော့တိုဂျီရဲ့လက်ထဲကိုပေးရအောင်ပါလား အဲ့တော့တစ်ဖက်မှာလည်းပဲဒါ hero key က1 for 1တော့ပြန်ပြီး trade ပေးထားတယ် A လို့နဲ့ kit နဲ့ trade ထားတာရန်ရင်တော့မတန်ဘူးဆိုပေမဲ့ဒီချိန်မှာရရင်ရတဲ့ hero key နဲ့ပဲပြန်ပြီး trade ကမဲ့နေတာဖြစ်နေရဗျ Ogan အနေနဲ့တော့အနေပိုင်းတစ်ခုကနေပြန်ပြီးစောနေရတဲ့အနေသားမှာ network 4K နောက်ဆုံးတော့နောက်ထပ် target ကိုပါဆက်လက်ပြီးတော့ black 3ကထပ်ပြီးပိုင်ဆိုင်သွားခဲ့ပြန်ပြီဆိုတော့တော်တော်လေးတော့သူတို့ network cap တွေတော့တာနေခဲ့ပြီတာနေခဲ့တာနဲ့ထပ်ပြီးတော့ Fanny ရဲ့ cable တွေပါထပ်ပေါင်းလိုက်ရင် black 3နဲ့ game number 2ကိုပါဆက်လက်ပြီးတော့နိုင်ဝဲရရှိဖို့တော့တော်တော်လေးတော့ပြန်ပြီးတော့နီးစက်နေခဲ့ပြီလို့ပြောရမယ်ဗျ လက်ရှိမှာ Justin ကလည်းအတီးသွားဝင်ပြလို့ကမရဘူးပေါ့နော်သူက dead foul နေရတယ်သွားပြီးသုံးပေးလို့ကမရသည့်အချိန်ကာလတော့ဖြစ်နေတော့ပဲသူကြီးကတယောက်တည်းကိုလိုက်ရှုပ်ပြီးတော့ကြိုးစားလို့အောက်ထဲမှာ3လောက်ပေါင်းပြီးတော့ tower တွေယူသွားခဲ့လို့အပေါ်ထဲမှာ can တော့ရသူလေးတော့သူရဲ့ဒီ lane tree တွေကိုတော့ပြက်ရှင်းထားရင်းနဲ့ပဲနောက်ပေါ်လေးကိုရအောင်လို့ယူထားပါသေးရဲ့ လေကင်းရောက်လာရင်တော့ Ogan အနေနဲ့နည်းငယ်လှုပ်ရှားလို့တော့ရမယ်လို့တော့ထင်တယ်ပေါ့နော်အဲ့တော့ရှေ့မှာတော့ပဲ cam နေနဲ့သွားပြီး spare လေးတွေနည်းနည်းပါတော့တောင်းနေရယ်ဒါပေမဲ့ early game mid game time တခုတည်း Ogan နေတိတ်ပြီးတော့လှုပ်လို့တော့ရမှာတော့မဟုတ်ဘူးဗျ Alien final slap ပြန်ပြီးရိုက်ပေးတိုင်းဒီအကောင်တော့ပြန်ပြီးထွက်လာခဲ့မှာ Guardian ထပ်ပြီးတော့ခုံပြီးတော့ကြိုးစားမှလားမရဘူးတိုဂျီနဲ့ပြေးပြီးတော့ဝင်လာသေးတဲ့နောက်မှာအလဲမှာကြံနေခဲ့တဲ့ kit ထက်ညက်သွားခဲ့ပြန်ပြီဗျ အဓိကနောက်ကနေ concept black က2မလောက်ထိသွားပြီးချိန်ပေးတဲ့အတွက်ကြောင့်မလို့ gate ကပြေးဝင်လို့ကြိုးစားလာခဲ့ပေမဲ့နောက်မတက်ပြီး live မှာတော့ gate ပဲကြံခဲ့ပြီးပြန်ပြီးတော့ Guardian လက်အခုံလေးမှာတော့ဘူးမှတော့ပြီးပြီး live ball ပြန်ပြောင်းထားလို့3ရတော်တော်ကြီးပြနေခဲ့တဲ့ final slap နေက base သွားခဲ့လို့တော့မပြေးဝင်တော့ကြိုးစားနေခဲ့တဲ့ G ရဲ့ Red Fighter နောက်က last shot ကကြားထဲမှာတော့ပေးနေတဲ့ Justice damage ရှိတဲ့အထူမှာကျွန်တော်ကတက်ချခဲ့ရဆိုပြန်ပေးလိုက်တဲ့ Justice တော့ဖြစ်ခဲ့ပါတယ် အဲ့တော့ cam မှာထပ်ပြီးတော့ပေးရတော့မလား Naomi နဲ့ cam နဲ့အတွဲလိုက်ကြီးရှိနေခဲ့တဲ့အချိန်တွေတခုမှရိုးရိုးပြတဲ့ damage တွေ cam တော့ပေးလိုက်ရတယ်ဒါပေမဲ့ Naomi နေတော့ရအောင်ပြန်ပြီး forward လောက်သွားနိုင်ခဲ့ဆိုရင် make it fast direct ကိုပါဆက်လက်ပြီးတော့ black 3တက်ပြီးတော့ရိုက်ခွဲသွားခဲ့ပြန်ပြီအဲ့တော့ make it second direct မှာ Naomi အကောင်းဆုံး defend လို့ကြိုးစားသူရအရောက်နဲနေကြတော့ flick ကပြန်ခုန်ပြီးတော့ပဲ fall ထားခဲ့ရပြီးတော့ fast direct နဲ့အတူကျွန်တော် hero key တစားပြီးတစားတောက်လျှောက်ကို Ogan ခွင့်ပြုပေးနေရတယ်ဗျာတာဝယ်ရောဒါ hero key ရောထပ်မှတ်ပြီးခွင့်ပြုပေးထားသလိုမျိုးတစ်ဖက်မှာနောက်အများဆုံးပြလဲကြည့်လိုက်ရင်တော့တိုဂျီပြစ်တက်တာ9000နဲ့မှ600လောက်ရှိနေတဲ့အချိန်မှာအကုန်လုံးကဒီ Ogan နေက3000ကျော်အများဆုံးတော့3600ပဲရှိရဆိုတော့တော်တော်လေးရောဟာနေ2000လောက်ထိကွာနေခဲ့တယ်ပေါ့နော်ဟိုဘက်မှာတော့အကုန်လုံးကဒါ9000ကျော်ဝင်းကျင်နေပြီဖြစ်နေခဲ့တယ်ပေါ့နော်ဆိုတော့ KM နေနဲ့ကလည်းပဲ9600ဒါရိုးရိုးပေးမဲ့ damage ကအရင်များနေခဲ့ပြီ Item Green Swan Sky ပြီးတာ2ချောင်းဆိုတဲ့ damage နောက်တော့တစ်ခွက်တောင်မှတစ်ဝက်လောက်ဒီပါပြီးနေပြီဆိုတော့အဲ့တော့သူတို့ဘယ်လိုများပြန်ပြီးတော့ဖြည့်ရှင်းမှလဲကန် damage ကမခံနိုင်သေးဘူးတိုဂျီပေးတဲ့ damage ကတော်တော်လေးကိုများနေနောက်ပြီးတန်းပြီးတော့ချိန်ကူထားဖို့တော့ကြိုးစားနေသေးရဲ့ဆိုရင်လည်းပဲဘက်ကတိုဂျီချစ်ချင်းပဲပြန်ပြီးထွက်သွားခဲ့ Lester တွေကလည်းပေါ်နေခဲ့ပြီဒီ River Fighter ကိုလမ်းမျိုးသုံးပေးထားတယ်အမ Lang Shake က Regan Slap ဘာညာရိုက်ဖို့တော့သူကြိုးစားနေဆိုဘိုးဘက်ကရိုးရိုးကလည်းပဲ separate ပြန်နဲ့ကန်တော်တော်လေးကိုနာနေခဲ့ပြီ Lang Shake က 2 man stand Regan Slap ရိုက်တာအောက်က River ရဲ့တပြီးတော့ခင်းလိုက် Concept Black ပါတက်မှန်ပြီးတော့ပေးထားရဲဆိုရင်နောက်မှာတော့ဒီတစ်ခေါက်မှာ Ruby ပြန်ပြီးတော့ကြောက်သွားခဲ့ပြီတိုဂျီပါသူရအရောက်နေက energy လည်းမရှိတော့ကန်လိုက်ပြီးတော့စုံသက်ဖို့ကြိုးစားနေသေးတယ်ရိုးရိုးပြတဲ့ damage တော့နောက်ပြီးအကောင်းဆုံးတော့ကပါလုတ်ပေးနေပါသေးတယ်ဒီဘက်မှာလည်းဒီပြန်ပြီးတော့စောင့်နေခဲ့တဲ့မှာချက်ချင်းပဲကိုစီအုံပြီးတော့လိုက်ရှာပြီးတော့ကြိုးစားနေ Justice Trade ပြန်တော့သုံးခုဆိုကဲအောင်သွားပြီးတော့တွေးခဲ့ပြီးရိုးတောက်လျှောက်ဒီထိုင်ပြဖို့တော့ကြိုးစားနေမှာတော့ဒီလည်းမရှိနေပါသေးတယ်တော့ချက်ချင်းဆိုပဲ Brave Fighter Light Shake က Flicker နဲ့ကုန်ပြီး stand ပြီးတော့ရိုးဒီကောင် Regan က3ချက်မှာတော့ကြောက်အောင်ပါတော့မှလည်းပဲအေးလွေကိုလမ်းပြီးတော့ဖမ်းပြီးတော့ 3v1 situation တခုကြားထဲမှာတော့အေးလွေ live out တွေကြားထဲမှာပြန်ပြီးတော့ပေးလိုက်ရပါတယ်ရိုးလုံးဝပေးရပြီလို့ထင်ထားခဲ့ဆိုပေမဲ့ Flicker လေးကိုတော့အချိန်မီ3လနိုင်ခဲ့တဲ့အတွက်ကြောင့်မို့လို့တော့သူတေတော့မတေခဲ့ဘူးအခုချိန် 503 M10 နဲ့ဆက်ပြီးတော့ရှိနေတယ်တကယ်လို့ဒီရဲ့ Regan Slap let's hit တာရိုက်ခွင့်ရခဲ့မှာဆိုအဲ့နဲ့မှာရိုးတိုင်းပြီးတော့ပြတ်သွားနိုင်တယ်အဲ့ဒါဆို Network Cap ပြ Ogan ပြန်ပြီးတော့ရလာနိုင်တယ်ဗျအခုချိန်မှာ Network Cap က 5k လောက်ကွာနေခဲ့သလို Fast Law ကလည်းပဲဒီအချိန်မှာပေါ်လာခဲ့ပြီဆိုတော့ Black 3သူလိုချင်နေတဲ့ Fast Law တစ်ခါမှတိုင်းပြီး try မှာလား Kip အနေနဲ့ကဘတ်တယ်မစခင်လေးတွေမှာသူ့အနေနဲ့ပြန်ပြီးပေးနေရတာတင်း drop ပေါ့နော်အဲ့လိုမျိုး damage output နည်းနည်းလေးလိုအပ်ချက်ရှိနေခဲ့လို့ထင်တယ်ဗျဟုတ်တယ်လက်ရှိမှာက2နဲ့ဒါ Kit နဲ့ပြန်ပြီးတော့ Jason နှစ်ယောက်စီထွက်လာမဲ့ damage တစ်ခုပဲမျှော်လင့်ရမှာဆိုရင်လည်းဒါဒီ Kit ဒီဘတ်တယ်မစခင်မှာအများနဲ့ချက်ချသွားခဲ့ရအဓိကသူ့ကြော်ကြီးနေရလည်းပါတယ်ပေါ့သူကိုယ်တိုင်လည်းခုနပြောလိုမျိုးဒီ session လိုမျိုးဂိုင်နာဖြစ်တဲ့ကြောင့် concept ချိန်ပြီးနေအချိန်မှာသူ့ရဲ့ဒီ shot guy ပိုင်ပြန်ပြီးတော့ပေးပြီးတော့ဝင်ရမယ့်အချိန်ဖြစ်တဲ့ကြောင့်သူဝင်သွားရတယ်ဘက်မှာတုံးရိုင်းနဲ့ပြက်ဆွဲထားဆို offer တွေတက်ပြီးတော့ပါရဲနောက်မှာဘလို့မှပြထွက်လာလို့မရခဲ့ဘူးဖြစ်နေခဲ့ပြီလက်ရှိကလောရတော့ပေါ်နေခဲ့ပြီဆိုမှခြုံလေးထဲမှာတော့ကိုစီလို့ရှိတယ်တစ်ဖက်မှာတော့၄ယောက်လောက်ထိတော့ဒါချန်နေသေးတဲ့နေရာတစ်ခုမှာ Kit level နောက်မှာတော့ပြန်လဲပြီးတော့လာနေပါပြီကဲအဲ့တော့လောကတော့နော်ကျွန်တော် TT ပဲစပြီးတော့ပေါ်နေကြတာမှာ 2G KB လေးနဲ့ပဲ Justin သွားပြီးတော့ထိကျန်လာလားရတော့မရမနေရဲ့အနေသားတစ်ခုတော့မဟုတ်သေးဘူးအဲ့တော့ Kip နေတဲ့ position ကိုတော်တော်လေးစိတ်ထားမှရမယ်တော့က Fanny လို hero မျိုးကြီးပါတော့ဝင်တော့နိုင်ပါပဲအဲ့တော့ final slap နဲ့ဆွဲပြီးတော့ထုတ်လာခဲ့တော့ကန်တစ်ခါတည်းပဲ damage ပြတ်သွားပြီ Monster K ရိုး damage တော်တော်လေးကိုများနေတယ်နောက်ပြီးတော့ 2G နဲ့ဆက်ပြီးတော့ထိန်းထားနေတဲ့အနေသားတစ်ခုက over revitalize ကြီးခင်းထားတယ်မရသေးဘူးဒါပေမဲ့ Lang Shake ကဘက်က Ruby တေသွားခဲ့ရိုးပါတောက်လျှောက်ဒီက live ဖိချင်နေဆိုတော့ Justin တက်ပြီးတော့ပဲတောင်းသွားခဲ့ဆို K တကယ်ကိုပြနေခဲ့ပြီ Top K နောက်တော့ challenge တဲ့ hero K နှစ်ခေါက်မှာထပ်ပြီးတော့ယူချင်နေပါသေးတော့လည်းပဲအရင် live ဖို့ကလည်းအဆင်မပြေတော့ဘူးဗျာတိုဂျီကေဘယ်ဆွဲပြီးပြန်ပြီးဝင်လာမယ် Justin ကိုပြတ်ဖို့တော့ကြိုးစားမကန်ထရိုးနဲ့ပါပဲ Justin ပြန်လာပြီးတော့ဖေးလိုက်ရလို့ Naomi သူကပြပြေးဖို့တော့လုံနေခဲ့ရဆိုရိုးနောက်ကျတော့ stand နေပေးပြီးတော့လုံနေခဲ့မယ် Kit ရှေ့ကနေပြခံပေးထားပါသေးတယ်
လုံးဝပဲကျွန်တော် best of 3အပြည့်ကြည့်ရမှာလား black 3က 2C ဆိုရယ် reset ပြတ်မှာလားဆိုတာတကယ်ကိုစိတ်လုံရှားဖို့ကောင်းနေခဲ့တဲ့ပွဲတစ်ပွဲပါပဲအဲ့တော့ low ကလည်းပဲကျွန်တော်ဒီနားလေးမှာပေါ်နေခဲ့ပြီပွဲကစားရင်7 minute မှာပေါ်နေခဲ့တဲ့ဒီ low ကို black 3ကတကယ်ကိုလိုချင်နေခဲ့ပြီဒါပေမဲ့ keep က hero game နှစ်ကောင်ပြန်ရလာရဲဆိုတော့ပြန်မဲ့ဒီ battle လေးမှာထပ်ပြနိုင်အောင်မလားဆက်ကြည့်ရပါဦးမယ်လက်ရှိကတော့လေယာဉ်တွေမှာနာအိုမီကတော့ပြန်တော့လာနေခဲ့ပြီ Justin ကလည်းပြန်ပြီး response ပြန်ထွက်လာဆိုကဲဦးပဲဦးသားပြီးကိုစပ်ပြတ်ဖို့ဂျိုးသားနေခဲ့တာ finance ကမိရတယ်တမ်းပြီးကိုဆွဲနေခဲ့ဆိုကဲမရှိတော့ပြန်ခုနကလည်းအဲ့လိုပဲဒီလိုနားလေးမှာရှိရတယ်ဆွဲတောင်းမှုတော့ဝင်လာတာပဲတို့ပေမဲ့လည်းပဲတစ်ဖက်ကနေမှ9ရောက်လောက်ဝိုင်းပြီးတော့ပြီးပြီးတော့ဖြတ်နေတဲ့ damage ကိုတော့ကန်လည်းပဲမကန်နိုင်လို့ဒီတစ်ခါ first ball ကိုတော့စပြီးတော့ကြိုကြည့်ရရှိသွားခဲ့ပါပြီ black 3ဘက်က hero game ကိုတကောင်ရရင်တကောင်တန်းပြီးတော့ဖြတ်ထားတယ်ဗျာဘက်က area final slap တွေကလည်း one man လေးပဲ stand နေတန်းပြီးတော့တခါလေးတန်းဖြတ်နေတဲ့ပုံစံမျိုးတွေ့နေရတယ်သူတို့ဘက်က output damage အရာမှာလည်းပဲဒီရိုးရိုးရဲ့ damage ကအများများနေရဆိုတော့ဖြတ်ကတာလည်းအဆင်ပြေနေလို့ပြောလို့ရတယ်ဗျ။ယင်းနေ့ကဒီရိုးရိုးကဒီ mid lane မှာတော်တော်လေးကိုအလုပ်ဖြစ်ခဲ့ဆို black 3ကိုစရောက်တဲ့ရလည်းပဲ performance တောက်လျှောက်ပြလာနိုင်ခဲ့တာမျိုးလည်းတွေးခဲ့ရတယ်။အဲ့တော့အောင်နဲ့ second tower တစ်လုံးကထပ်ပြီးတော့ပဲရိုက်ခွဲသွားနိုင်ခဲ့ပြီးတော့ပဲ black 3သူတို့လိုချင်နေခဲ့တဲ့ game number 2ရဲ့နိုင်ပွဲတစ်ပွဲကိုစတင်ပုံဖော်ဖို့တော့ပြင်ဆင်နေပြီဗျ။ ကိကပြန်ပေးနေဒီ blood တစ်ချက်တွေကတော်တော်လေးတော့နားတယ်ပေါ့နော်တီးတော့တီးတာစီပြီဒါပေမဲ့လည်းပဲဒါပြစ်ခွင့်တော့ရမနေသေးဒီကိုသွားပြီးတော့မြင်လိုက်တဲ့ data တစ်ခုမှာနောက်ကနေ offer ထပ်ပြီး final slot ဒါတွေခုတော့ပြန်လည်းပြီးတည်ထားမယ်ဆိုမှအေးလို့ရချိန်ကောက်ဆို offer 2 by set တကယ် power နဲ့ cost of play ပြန်လည်းပြီးချိန်ပြီးတော့ final slot ကမှတက်ပါသွားခဲ့ပြီဆိုတော့အကုန်လုံးတောင်းမှုတော့များနေကြလို့စပြီးကျသွားခဲ့ကဲတဲ့အတူမှာဒီနောက်မှတက်ရှိနေတဲ့ Naomi နောက်ကနေ Justin ပြန်ဝင်ဖို့တော့ကြိုးစားနေပါသေးတယ်ဆိုမှလည်းတောင်းပြီးတော့တောင်းသွားခဲ့တာ Justin တော့ပြန်ပြစ်သွားခဲ့ Justin ပြန်ပြီးတော့တစ်ဖက်ကနေပြီးတော့ဒါ Ruby နဲ့တော့ပြန် trade လိုက်ရတယ်ဗျ1 for 3 trade ဖြစ်သွားခဲ့တဲ့ကြောင့် Ogan ဒီလောက်တစ်ဖက်မို့ကနည်းနည်းလေးတော့ခက်ခဲနေအပေါ်လမ်းမှာ mega ရှိရလည်းမရှိတော့ဘူး။နည်းဆုံး response time ရမှာကန်10 second တော့လိုနေသေးတယ်ဗျ။ဒါပေမဲ့တစ်ဖက်က black zone ဘက်က2ရနည်းနည်းလေးနည်းသွားခဲ့ပြီဆိုတော့ kid လုံးဝကြုံလို့မရတဲ့အနေအထားတစ်ခုပါပဲ final step ပြေးဆွဲလာခဲ့ဆိုအေးလွေနေတဲ့တောင်ရဲမဖြစ်ပြေးနေလောရမတင်တော့တိုကြီးကေဗရီကြားထဲမှာကိကိုရအောင်ပြတ်သွားနိုင်ခဲ့ဆိုတယောက်တည်းသော channel ခဲ့တဲ့နောက်ပြီးတော့ပြန်ပြီးတော့ပေါ်ထွက်လာခဲ့ပြီ။ sorry ကဲတော့ပြန်ပြီးတော့ထွက်လာခဲ့ပါတော့နောက်ပြီးတော့ sorry ရှိနေခဲ့ဆိုတော့နောက်မှာတော့လက်ရှိနေတာတစ်ခုမှာသူတို့ဒီပေါ်လန်းနေမှာ lock ကိုတော့ကောက်ဖို့တော့ကောင်းဆုံးကြိုးစားနေပါသေးတယ်။လောတော့သူတို့ဖြည့်ရှင်းနိုင်ခဲ့တယ်ဗျ။ဒါပေမဲ့အလယ်လန်းနဲ့အောင်လန်း mega tower နှလုံးကလည်းကြံနေသေးတယ်ဆိုတော့ပေါ်လန်းတစ်လိုက်မဲ့ခွင့်ပြုပေးခဲ့ရတာ Ogan တို့မျောလင်းချက်ကတော့ရှိနေသေးတယ်။ camp point နေဆိုတာဘာမှမဆိုဖြစ်နိုင်သေးတယ်ဗျ။ဒါပေမဲ့ late game ထိသူထပ်ပြီးတော့ဆွဲထားနိုင်ပါလား။အဲ့ဒါလေးကိုထပ်ပြီးတော့ကြည့်ရမယ် first lot ပြီးသွားပြီဆိုမှနောက်တဲ့ second lot တွေကလည်းနောက်ထပ်များမချမီချိန်တော်တွေမှာပြန်ပြီးတော့ပေါ်လာမှတိုးကြီးဒါကြတဲ့ Justin ကိုရရင်ရဆိုဝင်ပြီးတော့ဖြတ်ချင်နေတဲ့အနေအထားတစ်ခုပါပဲနောက်မှာတော့ဒီပြေးဖို့မလို့လုံးနေခဲ့ပြီး play shake ကပြေးလိုက် stand ဘေးဖို့လိုနေတဲ့ brain fighter စရိုက်ပြီးတော့အေးလွေရဲ့ final set ကလည်းလွဲချော်မှုတော့ဖြစ်သွားတယ်တောက်ချောက်ဖြစ်ဖို့တော့ကြိုးစားနေမှာအေးလွေဒီတစ်ခါမှာစပီးရတော့မှာဆို Guardian လဲပြီးအမိမှာတော့ Justin ပြန်ပြီးတော့ down သွားခဲ့ရပြန်ပါတယ် Justin ကတော့ခွင့်ပြုပေးခဲ့ရပြန်ပြီဗျအဲ့တော့ 4v5 situation တစ်ခုမှာ black zone ထပ်ပြီးတော့ mega tower ကိုလိုချင်စိတ်တွေအရန်ကိုများနေခဲ့တဲ့ပုံစံမျိုးတွေ့နေခဲ့ရတယ်အဲ့တော့ campaign တွေကရှိcap throw တန်းပြီးတော့ပြတ်တဲ့ 2 man ထပ် down သွားခဲ့ပြီဆိုတော့ total 3 man down တဲ့နေတာတစ်ခုမှာ Ogan 2v5 situation တစ်ခု defend mode ကတော်တော်လေးကိုခက်ခဲသွားခဲ့လို့ဒီပါထက်ကြခဲ့လို့နောက်ဆုံးချက်နေခဲ့ Naomi တယောက်တည်း solo ကြီး defend mode အတွက်ဆိုတော့မှန်တိုင်းပြောရရင်တော့လုံးဝမဖြစ်နိုင်တော့ဘူးဗျာတောက်လျှောက်ကိုပဲပြန်လဲပြီးတော့ချပေးနေတဲ့ damage မ cost of blood တကယ်တော့ကောင်းဆုံးချိန်ပေးထားပြီမလဲ9ရောက်လောက်နဲ့ down တော့မကန်နိုင်ဘူးဆိုတော့ Naomi import down သွားခဲ့လို့ Crystal Throne မှာတခါလေးပေးလိုက်ရရင်လည်း Black Door 2C နဲ့2မှာသူရဲ့နိုင်ဝတ်ဝဲကိုရှောက်ဖို့တရှိသွားခဲ့ပြီပဲဖြစ်ပါတယ်ဟုတ်ပါတယ်အဲ့တော့ကျွန်တော်ဒီပွဲကတော့ဒါရှုံးရင်တော့ကျွန်တော်တို့ LOD season 3ရဲ့ Swiss Straight ကနေနှုတ်ဆက်ထွက်ခွာသွားတော့တာပဲဖြစ်ပါတယ်အဲ့တော့ round 4မှာတော့ဒါအားလုံးရဲ့ဒါအချစ်တော်ကစားသမားတွေเนาะလုံးဝဒါ legendary player တွေစုဖွဲ့ပြီးတော့ပြန်လည်ဝင်ဆော့ခဲ့တဲ့ Ogan အနေနဲ့ကတော့ကျွန်တော်တို့ဒါဒီအချိန်ခါမှာတော့ပြိုင်ပွဲကနေပြီးတော့စိတ်မကောင်းတာနဲ့ပဲနှုတ်ဆက်ထွက်ခွာသွားခဲ့ရပဲဖြစ်ပါတယ်ခင်ဗျာ